အားလုံးမင်္ဂလာပါခင်ဗျ။ကျွန်တော်ဒီနေ့ကျွန်တော်တို့အစာရင်ဦးလန်းချောင်းဆရာဝန်ကြီးစေုံစည်းကမ်းနေမှာအပြများတဲ့ယောဂတစ်ခုအကြောင်းကိုတင်ပြဆွေးနွေးကြပါတယ်ခင်ဗျ။ကျွန်တော်တို့စည်းကမ်းနေကိုအစာရင်ဦးလန်းချောင်းယောဂနဲ့ပတ်သက်ပြီးတော့လူနာတွေမျိုးစုံလာပြကြတယ်။အဲ့ဒီထဲမှာမှအပြများတဲ့ယောဂတစ်ခုကတော့ဦးလန်းချောင်းလှုပ်ရှားမှုမမှန်တဲ့ယောဂပေါ့နော်။ကျွန်တော်တို့ဟိုမြန်မာမျိုးပြုထားတာပေါ့အင်္ဂလိပ်လိုကတော့ irritable bowel syndrome IBS လို့အတူကခေါ်ပါလူနာတော်တော်များများကလည်းအခုတော့ကျန်းမာရေးပူးစုတာတွေရှိတဲ့ခါကျတော့ IBS လို့ပြောလိုက်ရင်လည်းသူတို့တော်တော်လေးနားလဲအဲ့ဒီအကြောင်းလေးကိုကျွန်တော်တင်ပြဆွေးနွေးနေတာပါဘာလို့အဲ့ဒီအကြောင်းကိုရွေးချယ်ရလဲဆိုတော့နံပါတ်1ကတော့စီကန်းကိုပြတဲ့လူနာတွေမှာအဖြစ်များတဲ့ယောဂပေါ့အဲ့တော့ဒီယောဂကကိုယ်ကနည်းနည်းလေးခက်တယ်စိတ်ရှည်ဘူးလို့လေနောက်ဆရာဝန်တဲ့လူနာနှစ်ဦးသဘောတူပြီးတော့သူချာချာဆရာဝန်ဘက်ကလည်းဒီယောဂကိုသင်ချာနားလည်ရမယ်လူနာကလည်းဒီယောဂကိုသင်ချာနားလည်ပြီးတော့ခုမှပြောက်မယ်ယောဂမျိုးပေါ့နောက်တချို့ယောဂတွေကတော့စေးစားလိုက်ရင်ပြောက်တယ်ဒီလိုယောဂမျိုးကတော့စေးစားအောင်တက်တက်နဲ့မပြောက်ဘူးစေးလဲစားရမယ်လူနေမှုပုံစံလည်းပြောင်းရမယ်အစားအသောက်တွေပြောင်းရမယ်ယောဂနဲ့ပတ်သက်တဲ့ဘူးသူရတွေလည်းနားလည်အောင်လုပ်အောင်ပေါ့နော်ဘလောက်အဖြစ်များလဲဆိုလို့ရှိရင်ကျွန်တော်တို့စီကန်းကိုလာပြတဲ့လူနာ10ယောက်မှာတယောက်ကနေ2ယောက်လောက်ထိရဒီ IBS ယောဂရှိပါတယ်။တကဘာလုံးမှာဘယ်လောက်ဖြစ်လဲဆိုတော့အဖြစ်နေတဲ့ယောဂတွေကတော့နိုင်ငံတွေမှာတော့ 4.6% လောက်ဖြစ်တယ်လို့ပြောတာ။အဖြစ်များတဲ့နိုင်ငံတွေဥပမာမက္ကဆီကိုနိုင်ငံလို့ဆိုရင် 46% လောက်ဖြစ်တယ်ဆိုတော့တော်တော်ကိုဖြစ်တာပေါ့နော်။နောက်ဖြစ်ပြီးလို့ရှိရင်လူနာလည်းယောဂမပြောက်အဲ့တော့ခဏခဏစီးကန်းလာတော့ဇီးတွေလည်းမနေစီးကန်းလာတဲ့အခါလူတွေစစ်ဆေးမှုတွေလောက်တော့အဲ့ဒါတွေကလည်းကုန်ကြစိတ်တွေများနော်လူနာရဲ့မိသားစုမှာလည်းအဲ့ဒီရဲ့ဗာဒနာသွားဖြစ်တာပေါ့နော်လူနာတစ်ခုတည်းနဲ့မကဘူးမိသားစုလည်းထိခိုက်တယ်နောက်တစ်ခါအလုတ်လုတ်နေလူဖြစ်တဲ့ခါကျတော့အလုတ်မှာလည်းခဏခဏပြက်တာပြူတာခါကျတော့သူလည်းအလုတ်ပြက်တယ်အလုတ်ရှင်မှာလည်းထိခိုက်တယ်လူနာလည်းဝင်ငွေထိခိုက်တယ်လို့အလုတ်ရှင်လည်းဝင်ငွေထိခိုက်တယ်သူများနိုင်ငံမှာတော့တိုင်းပြည်တစ်ပါးဝင်ငွေထိခိုက်တယ်လို့ပြောကြတော့ဆိုအဲ့ဒီယောဂလေးကိုကျွန်တော်ကဆွေးနွေးပေးနေတာပေါ့နော်အဲ့ဒီယောဂက4မျိုးရှိတာပေါ့တချို့လူနာကလေးပုံတပုံလောက်ကကျွန်တော်တို့ရှိဝင်းချုပ်ပြီးတော့လာပြရတယ်။အဲတချို့လေးပုံတပုံကတော့ဝင်းပြက်ပြီးတော့လာပြရတယ်။တချို့လေးပုံတပုံကဝင်းပြက်လိုက်ချုပ်လိုက်ဖြစ်ပြီးတော့လာပြရတယ်။ကြံတဲ့လေးပုံတပုံကတော့ဝင်းကသူဖြစ်ချင်သလိုဖြစ်ပြီးတော့လာပြရတာပေါ့နော်။အဲ့တော့ဝင်းချုပ်တဲ့လူဝင်းပြက်တဲ့လူပြက်လိုက်ချုပ်တဲ့လူဆိုကျွန်တော်တို့ကចောင်းသားរីសាတင်လို့ရှိရင်អាតតောင်ပြောသေးတယ်။បាလိုက်ချုပ်လိုက်ဆိုတော့បាជုပ်တွေပေါ့။အဲបាជုပ်ဆိုတာဟိုစေးចောင်းကបាជုပ်တွေဒီပြင်ဟာတွေပြောတာပေါ့နော်။ဘာကြုတ်ယောဂလို့ကျွန်တော်တို့တခါကြတော့ဒီအရာပြောကြတာဒီယောဂအဖြစ်များပြီးတော့ဘာပြဿနာရှိလဲဆိုသူကဘိုင်းနာတယ်မပြောက်ဘူးဆိုတဲ့ခါကြတော့တချို့မှားပြီးတော့ဥအတက်တွေခွဲခံရတယ်တချို့လည်းတက်ကြီးအထုတ်ခံရတယ်တချို့လည်းတက်အိမ်အထုတ်ခံရတာပေါ့တကယ်တော့အဲ့ဒီမှာယောဂမရှိဘူးပေါ့နော်ခွဲပြီးတော့လည်းဒီနာတွေကဒီယောဂတွေမပြောက်ဘူးပေါ့နော်အဲ့တော့သူမန်းနိုင်ငံမှာလည်းအဲ့ဒီဟာတွေကျုံတာပေါ့ကြောင်တဲ့အတွက်သူတို့သူဒီနာလို့ကြည့်တော့မေယာတွေအခွဲခံရများလဲဆိုဥအတက်ကေတဲကြီးအိတ်ကေတအိမ်ရေအခွဲခံရတာများတာပေါ့အဲလူနာတွေကနော်အဓိကနားလေဖို့အရေးကြီးတာတော့ဘာဖြစ်လို့ဒီယောဂဖြစ်ရလဲပေါ့နော်တချို့ကလည်းဝင်းလျှောတာပဲဥမာကြီးမကောင်းတာကြောင့်ဖြစ်တယ်ပေါ့နော်အရင်တော့ကလည်းကျွန်တော်တို့လည်းအဲ့လိုပဲနားလေတယ်စေးချောင်းမှာတင်တဲ့အခါစေးစာအုပ်တင်မှာလည်းအဲ့ဒါပဲပြောတယ်အခုတော့အဲ့လိုမဟုတ်တော့ဒီယောဂဖြစ်တာကိုသူတို့များနားလေလာကြပြီဥတခုတည်းကြောင့်မဟုတ်ဘူးနော်တချို့ကလည်းဒီယောဂပြောစိတ်ကြောင့်ဖြစ်တာပါဗောနော်စိတ်ယောဂအုပ်စုလို့ထည့်တယ်အဲ့လိုလေသူကမဟုတ်ဘူးဆိုတော့ယောဂဖြစ်နိုင်တဲ့အကြောင်းတွေကိုဒီအကြောင်းတွေကိုလူနာတွေလည်းသိချာနားလေဖို့လိုတယ်ဆရာဝန်တွေလည်းသိချာနားလေဖို့လိုတယ်ဥတခုတည်းကိုယ်ယုံနေဒီယောဂကမပြောင်းနိုင်ဘူးဗောနော်အဲ့တော့ဘာကြောင့်ရောင်းအဖြစ်များလဲဆိုရင်ကျွန်တော်တို့ကအုံနောက်နဲ့ဥမာကြီးကိုဆက်ထားတဲ့အာုံကြောတွေရှိတယ်အဲ့ဒီအာုံကြောတွေမကောင်းတော့ဘူးဆိုလို့ရှိရင်ဒီယောဂဖြစ်တယ်အဲ့ဒါကိုနားလေတာသိမကြသေးဘူးဗောနော်အဲ့တော့ဒီယောဂဖြစ်လို့ရှိရင်ဒီအုံနောက်နဲ့အာုံကြောကိုကောင်းတဲ့ဆေးတွေပေးတာပေါ့နော်အများအားဖြင့်တော့အဲဒီဆေးအုပ်စုတွေ anti depressant တွေမှာပါတာတချို့လူနာအဲ့ဒါကိုနားမလဲတဲ့ခါကျတော့ဆရာကျွန်တော်တို့စိတ်ကြယောဂမှာမရှိတာစိတ်ကြဆေးတွေပေးထားတယ်မသူနားလဲအောင်ရှင်းပြတယ်စိတ်ကြယောဂကြောင့်မဟုတ်ဘူးအုံနောက်နဲ့အာုံကြောဦးလန်းချောင်းဆက်တဲ့အာုံကြောကိုကောင်းအောင်လို့ပေးတဲ့ဆေးတွေပေါ့နော်အင်္ဂလိပ်လိုတော့ neuro modulator လို့ခေါ်တာပေါ့အဲဒီဆေးတွေကခုနောက်ပိုင်းအသုံးများလာတယ်နောက်စိတ်ဖိစီးမှုကလည်းဒီယောဂကိုဖြစ်စေတာပေါ့နော်စိတ်ပီးစီးမှုများတဲ့လူနာဒီမှာဒီယောဂဖြစ်တယ်။နောက်ဥမာကြီးရဲ့တုံ့ပြန်မှုကလွန်ကဲရင်လည်းဒီယောဂဖြစ်တယ်။ဥလန်းချောင်းနှုတ်ရှားမှုမမှန်ရင်လည်းဒီယောဂဖြစ်ပါတယ်။နောက်ကျွန်တော်တို့စားတဲ့အစာအသောက်ပေါ့လူနာတွေစားတဲ့အစာအသောက်ပေါ်မူတည်ပြီးတော့ဖြစ်တယ်။နောက်ဥလန်းချောင်းမှာရှိတဲ့အနုဇီဝပိုးတွေတ
จองในดีโยกาผิดเลยเดี๋ยวมุลุนับไปมาโปรไบโอติกส์เลยซีอะไรดีโยกากูเดนี่มาป่าละเตจีเอซิดีลุลุดามมังอูลันยองเนี่ยคู่กันมูเนี่ยซื้ออยู่มันมันอูสุดเลยผิดเลยอูลันยองเนี่ยคู่กันมูเนี่ยซื้ออยู่มันมันเอาเลยโปรไบโอติกส์ไรเฟสมีนสุดเลยซีเรียกาวเวปีเนี่ยนะบ่เนาะเราจะโชว์จ่าเลยมิวยูไลด์มิวยูจองเลยผิดเด็ดเนาะนาวอติดด้วยเราอูลันยองมาชีเดมาเซสิบมาเซสว่าอลาจิโอทิ้งบีเลยฮาริบ่เนาะไอ้กองนี้ลูกสาวมึงมามาอู้โซลูชันเนี่ยผิดเลยเราอย่างน้อยเราที่เอาเสียเป็นมันมูจังผิดอ่ะซาจังผิดอ่ะลองนักคู่เราไปน้าเลยคู่เราดีเยอะก็พิเศษเนี่ยที่ก้าจังเสียเจ้ากูลูนารีน้าเลยวูรูเลยเสียวันนี้เลยน้าเลยวูรูเราเนาะเสียวันนี้เลยน้าเลยมาลูนาอู้ที่ชาวกูบีไหนมาเยอะก้าอู้ปูซูสิเดียจังเนี่ยเลยมีอะไรสิเนี่ยนับแต่ก้าซาเต้าบ่ซาเต้าไม่ได้ละซามีลูชันผิดเลยอุลันยังจะเช่าปูวันตอนผิดเลยชุดลูนาพี่อะไรวันเช้าเลยนี่มันก้องบีนอดีโยกาเล็กขนาดเล็กเพียรเลยน้าอุณัยยาวเนี่ยข้ามาดีโยกาเล็กเพียรมีอะไรน้าวันไปกูคุยสิขันบีรู้เช่นเลยดีโยกาเรียจ้าละวะเนาะชั่วลุนาเรียรอตัวอีบอกันนี่มาดีโยกาเรียจ้าเลยซีพีซีมูเพียรเดชมาลูกมาเสมาบีราสามวันนี้เลยขี้ตัวไม่รำมีสุดเพียรเลยน้าชั่วโยกาอย่างเจ้าหลงนะวะเนาะลูลูดีเลยเพียรมีอะไรแต่ชั่วสู้ยิ่งมีอะไรยายาโอสู้ยิ่งนะวะเนาะแต่คู่กูเพียรตาเนี่ยอุบมานำไปจีเดียวก็เรามีมาเกณฑ์สาพิงงามยันดีเกณฑ์สาพิงในเวลาไม่ตีอยู่เนาะแต่เอาก็แต่ยุ่ยเกณฑ์สาพิบีสุดานะงาใบไหนแต่ยุ่ยเกณฑ์สามยันพิบีเราไม่ตีอยู่บ่หรือส่วนใหญ่จะอาเมียได้ดูแล้วเนาะเนาะกองยินสิมหูเป็นเนาะส่วนยินสิเมียได้ลูนารีมาพิบเมียได้สิจ้าโยกาลูนารีมาพิบเมียได้แล้วโชคดูว่าลูอเมียเนี่ยสั้นๆนะตัวเน้นๆขัดเด็ดกว่าที่ก็จะลูดีแล้วเปรียวมาบ่เนาะตัวเมียเนี่ยไล่ลูนี่ที่เอาไม่นี่ไหนเนี่ยลูมีอยู่เลยบ่เนาะก็บางทีสักสัยแค่เด็กลูดีมาเลยเพื่อเด็กลูมุยยี่ยันเช่นเนี่ยลูดีบ่เนาะลูมุยยี่เรื่องมวลสังป่วยรีบาร์สวยมาตัวเอาเตียวเทียนนี่เลยชั่วป่วยรีอะไรตัวจริงหรือตัวเราหมดบ่เนาะลูมุยยี่อะไม่เพี้ยนหรือจริงหรือตัวจ้าอะไรบ่เนาะแล้วลูมุยยี่อะไรยี่จีเลยนอกดีแค่มาสาววันนี้สิ่งไม่ดีแล้วบ่เนาะวันวันมันยาดาวทั้งวันนี้มีอะไรเลยสาววันนี้สิ่งไม่ดีอยู่สิ่งลูดีเพี้ยนมีอะไรนอกลูกกันสิ่งไม่ดีบ่เนาะลูกกันมันตีเยื่อเบรอลาเปียงอามเลยมาตีบ่ลูกไก่มาอเซมบีอยู่ลูกเทมาอเซมบีเองเลยผิดเด้อเอ็งดองยีอเซมบีเองเลยดีอาร์เลยผิดเด้อแล้วตะชู่ดูนาริจ้ารอเอ็งมาอเหน่งคันเนี่ยอไนจิ้งคันเนี่ยลูกเทมาอเนียไปไม่คันอูไอ้ลูลูดีมาเลยดีโยกาดิผิดมั้ยทุกทีกะลีดิบ่เนาะกะลีเงินบัวมาตู้ตะคุกๆอไนจิ้งคันเนี่ยตู้มาสိတ်มาดันยาผิดตัวเลยสอไอ้ลูลูดิอ่ะดีโยกาผิดมาบาดิอดิกโยกาลักษณะริรอเราซี้ปัญญาย่ารอโรงcriteria လို့သတ်မှတ်ထားတာပေါ့နော်အခုဆိုရင် room 4ဆိုတာဖြစ်သွားပြီအဲ့လူတွေကဒီကောင်ကယောဂအုပ်စုကြီးပေါ့ IBS ဆိုတာသူ့ကိုတသက်မှတ်စစ်ဆေးတဲ့ဓာခွဲနီးလည်းမရှိဘူးသွေးလည်းမရှိဘူးဓာမှန်တို့ ultrasound တို့ CT တို့မှန်ပြောင်းတို့ကလည်းဒီယောဂရှိတယ်လို့မပြောနိုင်ဘူးအဲ့တော့သူကယောဂအုပ်စုပေါ့အုပ်စုကိုကြတော့ကျွန်တော်တို့က criteria တွေနဲ့သတ်မှတ်တာအဲ့တော့ဒီလူနာကဒီယောဂဖြစ်တာ6လလောက်ရှိပြီဒီ3လအတွင်းမှာဝင်သွားတဲ့အချိန်ကြီးပြောင်းသွားတယ်အဲ့ဒီလက္ခဏာတွေမှာအဓိကဗိုက်နာတာပေါ့နော်တပတ်မှတစ်ချိန်လောက်ဖြစ်တယ်။နောက်ဝင်သွားတဲ့ပုံစံပြောင်းသွားတာပေါ့။ချုပ်တာဖြစ်ရင်လည်းဖြစ်မယ်၊ရှော့တာဖြစ်ရင်လည်းဖြစ်မယ်၊ချုပ်လိုက်မာလိုက်အဲ့လိုလည်းဖြစ်ချင်လည်းဖြစ်မယ်။အဲ့ဒီ criteria တွေဝင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီလူနာကို IBS ဖြစ်ပြီလို့သတ်မှတ်တာပေါ့နော်။ဒီပြင်ထူးထွေးစစ်ဆေးဖို့မလိုပါဘူး။အဲ့ဒီလူနာတွေမှာတချို့ယောဂလက္ခဏာတွေလည်းတွေ့ရသေးတယ်။ဘာတွေတွေ့လဲဆိုတော့ဗိုက်တင်းတယ်၊လေတက်တယ်၊ဗိုက်ကယ်တယ်၊လေချင်တက်တယ်၊လေမလဲဘူး။ဒါစားပြီးလို့ရှိရင်အကြီးကနေလို့မရဘူးဘူပေါင်းလိုပဲတင်းနေတယ်လို့။နောက်စားလိုက်တာနဲ့ယောဂလက္ခဏာပိုဆိုးတယ်လို့။ဘိုက်ကရစ်နာတယ်လို့။ဝင်သွားရင်လည်းအတုံးလေးတွေဖြစ်သွားတယ်တချို့ကလည်းစိတ်ချီးတုံးလေးတွေလို့ပြောတယ်တချို့ကလည်းကြောက်စရစ်အတုံးလေးတွေလို့ပဲတိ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 တွေသွားတယ်တဲ့။နောက်တချို့ကလည်းဝင်သွားရင်ချွဲပါတယ်လို့ပြောတယ်။ဝင်ပြက်တယ်ပြောတယ်ဝင်ချုပ်တယ်ပြောတယ်ဝင်သွားလိုက်ချုပ်လိုက်ဖြစ်တယ်လို့ပြောတယ်။နောက်ဝင်သွားရင်အနံ့မကောင်းလို့လည်းပြောကြတယ်။တချို့ကလည်းဝင်သွားလို့အားမရဘူးလေဝင်နေမှတိဆွတ်တိဆွတ်ဖြစ်တယ်လို့ပြောတယ်။ဝင်ခဏခဏနှိရတယ်အဲ့လက္ခဏာတွေလည်းကြုံရတာပေါ့နော်ချို့လူနာကြတယ်ရင်ပူတယ်လို့ပြောတယ်လေတက်တယ်အစာမကြည့်ဘူးရင်ညွန့်တဝိုက်မှနာတယ်ပေါ့တကယ်တည်းကဥမာကြီးမှဖြစ်ပြီးတော့သူအစာရင်လက္ခဏာတွေပေါ်တာပေါ့နော်အဲ့ဒီယောဂနှစ်ခုကလည်းနည်းနည်းလေးဆက်ဆက်မှုရှိတယ်ဥလန်းချောင်းမကောင်းတဲ့ယောဂနဲ့အစာမကြည့်တဲ့ယောဂလည်းဆက်ဆက်မှုရှိတယ်တချို့လူနာတွေမှာတော့အစာရင်ဥလန်းချောင်းနဲ့မဆိုင်တဲ့ယောဂတွေတွေ့ရတာပေါ့နော်ဥမာစီးခဏခဏသွားတယ်စီးကြံတယ်စီးသွားတာအားမရဘူးညဘက်ကိုစီးသွားတယ်ခြေပြားလည်းဖျားအေးတယ်နှုံးတယ်မောတယ်အားမရှိဘူးအိတ်မပြောဘူးအေးမဝဘူး
အစအနဲ့မကောင်းဘူးစားလို့ရှိရင်လည်းဘာစားစားရတာမတွေ့ဘူးကြွက်သားတွေနာတယ်ကိုလက်တွေကိုက်တယ်အစ်စ်တွေကိုက်တယ်ပါယူတွေညောင်းတယ်အဲ့ဒါမျိုးတွေသူ့တွေပြောကြတာပေါ့နော်သူ့အမျိုးသမီးတွေကလည်းအဲ့တွေးပေါ်တဲ့ချိန်မှာအဲ့တအိမ်ကိုက်တယ်လို့ခါကိုက်တယ်လို့ပြောတယ်တချို့ကြောင့်လည်းအဆင်ပြေတဲ့လူနာတွေမှာဒီလိန်ဆက်ဆက်တဲ့ခါမှာအဆင်မပြေဘူးသူနာကျင်မှုရှိတယ်လို့ပြောတယ်နောက်တချို့လူနာတွေကတော့မတည့်တဲ့ဆေးတွေစားမိလို့ရှိရင်ဒီယောဂတွေပူဖြစ်တာပေါ့နော်ဒါပေမဲ့အဲ့ဒီအထဲမှာဖြစ်တာနဲ့အရေးကြီးစိတ်ရတော့မလားဆိုအဲ့လိုတော့လည်းမဟုတ်ပါဘူးဒီလူနာတွေကဘာသိထားဖို့လို့လဲဆိုရင်ဒီယောဂဖြစ်ရင်ဘယ်လက္ခဏာတွေကအရေးကြီးလဲဆိုတာသိထားဖို့လို့တာပေါ့နော်ကျွန်တော်တို့ကတော့ align feature လို့ခေါ်တယ်တချို့တွေကတော့ reflect လို့ခေါ်တာပေါ့နော်အကြောင်းရင်းမရှိဘဲနဲ့လူကတိတိတသာပိန်သွားတယ်2လ3လလောက်အတွင်းမှာ10ပေါင်15ပေါင်အကြောင်းရင်းမရှိဘဲနဲ့ပိန်သွားတယ်နောက်အသက်50အထက်ကျမှဒီယောဂဖြစ်တယ်ဆိုရင်ကင်ဆာတွေကကြောက်ရတာပေါ့နော်နောက်ပုံမှန်ကဒီယောဂတွေကနေခင်းပဲဖြစ်ပြီးညအိပ်ပျော်သွားရင်သူကမဖြစ်တော့ဘူးပေါ့နော်ညဘက်မှာပါဒီယောဂဖြစ်တယ်ဆိုလို့ရှိရင်လည်းသတိထားရမယ်။နောက်အခုလက်တလုံးပိုးသက်ဆေးတွေတုံထားတာပေါ့နော်။ပိုးသက်ဆေးတွေကလည်းကျွန်တော်တို့ရှိမှမနေ့ရက်တောင်ဆေးကမ်းမှကျွန်တော်တပယ်လေးတွေပြောနေတယ်။ပဲကြီးလိုကမှဝယ်ရနည်းနည်းခက်ဦးမယ်လို့ပိုးသက်ဆေးကပေါ်လိုက်တာလို့ပေးလိုက်တာလည်းအများကြီးပဲလူနာတွေလည်းတောက်ကြတယ်ပေါ့နော်။ပိုးသက်ဆေးတွေကအရင်အနေများပါတယ်။ပိုးသက်ဆေးရင်တဲ့ဟာတွေလို့မလိုဘဲနဲ့ပိုးသက်ဆေးတုံထားတယ်ပေါ့နော်။ပိုးသက်ဆေးတောက်ပြီးလို့ဒီယောဂဖြစ်တယ်ဆိုရင်လည်းသတိထားရတယ်။ဘာလို့ကြောက်ရလဲဆိုလို့ရှိရင်ပိုးသက်ဆေးတွေကြောင့်မလို့Clostridium difficile ဆိုတဲ့ infection ဖြစ်ပြီးရင်လည်းဗိုက်ရင်နာပြီးဝင်သွားတာပေါ့နော်။နောက်အဲ့ထဲမှာအရေးကြီးတာဝင်သွားလို့သွေးပါတယ်။ဝင်အမဲတွေပါပြီဆိုတော့သတိထားရတော့မယ်။ဒါအဲ့ထဲမှာအဆိုင်ဝင်လမ်းကြောင်းလျှောက်မှာသူသွေးယုတ်စိတ်နေပြီပေါ့နော်။နောက်ယောဂလက္ခဏာပြောင်းသွားတာပေါ့နော်။အရင်တုန်းကဝင်တောက်လျှောက်ချုပ်နေရတယ်အခုတော့ဝင်ကရှော့လာတယ်။အရင်တုန်းကဝင်ကတောက်လျှောက်ရှော့တယ်နှစ်နှစ်သုံးနှစ်အခုဝင်ချုပ်သွားတယ်အဲ့လိုယောဂလက္ခဏာပြောင်းသွားရင်လည်းသတိထားရမယ်။ဒီယောဂတွေဖြစ်နေတုန်းကအဖျားပိုးဝင်တယ်ပေါ့နော်။လူဟာမျိုးဆိုရင်လည်းသတိထားဖျားတည့်ရနှစ်ကအကိစ္စမရှိဘူးတပတ်ကျော်လောက်ဖျားပြီဆိုရင်လည်းသတိထားနောက်ဦးလန်းချောင်းနဲ့ဆိုင်ပြီးတော့မျိုးရိုးရှိတာပေါ့နော်ဘလူဟာမျိုးဆိုဥမာကြီးကင်ဆာမျိုးရိုးရှိတယ် IBD လို့ခေါ်တဲ့ဥယောင်နဲ့ယောဂမျိုးရိုးရှိရင်သတိထားနောက်ကျွန်တော်တို့သွေးတွေနည်းစစ်လိုက်တာပေါ့နော်အဲသွေးဖြည့်တဲ့မှာသွေးဖြည့်မကောင်းဘူးဆိုရင်သတိထားဥမာကျွန်တော်တို့ blood ကိုသွေးထဲမှာ CP ဆိုတာစစ်တာပေါ့အဲဒီမှာစစ်လိုက်လို့သွေးနေဦးတွေနည်းနေပြီ hemoglobin က12လောက်ရှိရမှာခနစ်လောက်ပဲဆိုတော့မကောင်းတော့ဘူးเนาะနောက်ကလီစာတွေရောင်တဲ့ဓာတ်တွေစစ်တာဘောเนาะ CRP တို့ ESR တို့အဲ့ဒါတွေအရင်များနေရှင်မကောင်းဘူးအဲ့ဒါမျိုးဆိုလို့ရှင်တော့ကျွန်တော်တို့သူ့ကိုလိုအပ်တဲ့ဟာတွေစစ်ဖို့လိုတယ်အသွေးဖြည့်ကောင်းရင်တော့တိတ်စိတ်ပူစရာမရှိဘူးဒါ IBS ဆိုပဲသတ်မှတ်ပြီးတော့ဒီအထက်ကခုနပြောခဲ့တဲ့အရေးကြီးတဲ့လက္ခဏာတွေမရှိဘူးဆိုရင် IBS ဆိုပဲယောဂသတ်မှတ်ပြီးတော့ကုသမှုခံယူလိုက်ရင်တက်တာမို့ဘာတွေစမ်းသတ်ဖို့လိုလဲဘောเนาะအများဖြင့်တော့ဘာမှတိတ်စမ်းသတ်ဖို့မလိုဘူးဒါပေမဲ့လူနာတော်တော်များများလည်းမစမ်းပြီးရင်မကြိုက်ကြဘူးเนาะကျွန်တော်တို့ရှိလာလို့ရှင်တော့အများအပြားတော့တော်တော်များများစစ်ဆေးစမ်းသပ်ပြီးပြီဆိုတော့ကျွန်တော်တော့သူများစစ်ဆေးစမ်းသပ်ပြီးတော့ကောင်းနေဆိုတော့တိတ်မစစ်တော့ပါဘူးအဲ့ဒါကိုသူရှင်းပြပြီးတော့ကုသမှုပေးလိုက်တာပေါ့เนาะတခါမှမစစ်ဆေးရသေးဘူးဆိုတော့သူ့ကိုလိုတဲ့ယောဂမေးတယ်ဘိုက်တို့ဘာတို့လိုတာလေးကျွန်တော်စမ်းသပ်ကြည့်တယ်စမ်းသပ်ကြည့်ပြီးကောင်းနေဆိုလို့ရှင်တော့ဒုနာရှင်းပြရှင်းပြပြီးရင်အဓိကကတော့ဝင်သွားလဲချုပ်လဲဆိုတော့ဒီစအိုမှာမြန်တစ်ခုခုဖြစ်မလားဆိုပြီးစအိုလက်နဲ့ဆန်းတာပေါ့နော် PR examination ဒါကတော့ဆေးကမ်းမှလူတွေကလုပ်လဲလို့ရှင်ရတယ်။နောက်သွေးဟိုတော့ကျွန်တော်တို့အများအဖြစ်တော့ CP လောက်ပဲစစ်လိုက်ရပါပြီ။နောက်ခုနကလီစရာရောင်တဲ့အတွက် CP အပြင် ESR ရယ် CRP ရယ်စစ်လိုက်လို့ရှင်လုံလောက်ပါတယ်။သူများနိုင်ငံမှာတော့ဝင်းရှော့ရဲ့ယောဂတွေမှာ Celiac disease ဆိုတာလည်းအဖြစ်များတယ်။အဲ့တော့သူတို့ရဲ့လမ်းညွှန်ချက်တွေမှာတော့ US တို့ Europe တို့ America လမ်းညွှန်ချက်တွေမှာတော့သွေးထဲမှာ Celiac anybody ကိုရှာပါလို့ပြောတယ်ကျွန်တော်တို့ရှိမှာတော့မရှာပါဘူးဘာလို့ဆိုတော့ celiac ယောဂကကျွန်တော်တို့ရှိမှာလူတန်းမှာတယောက်လောက်တောင်မဖြစ်တော့ရှာပါတဲ့ယောဂဆိုတော့ celiac စီတော်တော်ကြီးကျွန်တော်တို့မရှာဘူးနောက်ဝင်းရှော့တဲ့လူနာတွေဆိုလို့ရှိရင်တော့ဝင်းထဲမှာကျွန်တော်တို့ fecal care protectin ဆိုတာစစ်ပါတယ်စစ်လို့အဲ့ဒါများနေတယ်ဆိုရင်တော့သူ့မှာဥမာကြီးမှာရောင်နာရှိမယ်ဆိုတော့လိုအပ်တဲ့စစ်ဆေးမှုတွေစစ်ပြီးတော့ကုအောင်ပေါ့တချို့လူနာတွေတော့ကျွန်တော်တို့ဥမာကြီးမှန်မြောင်ကြည့်ဖို့အတွက်ညွှန်ကြားပါတယ်အထူးသဖြင့်ခုနအရေးကြီးတဲ့ယောဂလက္ခဏာတွေရှိတယ်အသက်ကြီးတဲ့လူမျိုးရိုးရှိတဲ့လူဆိုရင်တော့ဥမာကြီးမှန်မြောင်ကြည့်ဖို့ညွှန်ကြားပါတယ်လူငယ်တွေကတော့တိတ်မလိုအပ်ပါဘူး။တော့အဲ့လူနာတွေကြည့်လိုက်လို့ရှိရင်သူကဘိုက်တင်းနဲ့ဖောင်းနဲ့ပြောတော့ဒီဘက်ကပုံလေးကပုံမှန်လူတစ်ယောက်ရဲ့ဘိုက်ကိုပေါ့နော်။သူတို့ CT နဲ့ Imaging Technology နဲ့ရိုက်ထားတာ။ဒီဘက်ကပုံကကြတော့ IBS နော်။တကယ့်ကိုဘိုက်ကဖောင်းနေတာပေါ့နော်။လူနာလည်းတကယ့်ကိုခံစားရတာ။နောက်တစ်ပုံလည်းအဲ့လိုပါပဲ။ဘိုက်တင်းနဲ့ဖောင်းနဲ့ဆိုတာကိုပြထား။တစ်ဖက်ကလူကောင်းရဲ့ပုံ၊နောက်တစ်ဖက်ကကြတော့ယောဂရှိတဲ့လူနာရဲ့ပုံပေါ့နော်။အဲ့တော့ယောဂကိုကျွန်တော်တို့ဘယ်လိုကုကြမလဲပေါ့။ကုကြမလဲဆိုလူနာကို IBS ဆိုတဲ့ယောဂအကြောင်းကိုသိချာရှင်းပြရမယ်။ IBS ဆိုတာဘာလဲ။ဘာကြောင့်ဖြစ်လဲ။ဘယ်လိုနေရာထိုင်ရမလဲ။ဘာတွေကအရေးကြီးလဲရှင်းပြရမယ်။နံပါတ်1အချက်ဆိုတာလူနာကလည်း IBS ဆိုတာကိုလက်ခံ။လက်ခံသူကိုယ်တိုင်ဒီယောဂလက်ခံလိုက်ရတော့မယ်။ IBS ဖြစ်တယ်။ငါမှကင်ဆာမဟုတ်ဘူး။ UTB မဟုတ်ဘူးဆိုတာလက်ခံရမယ်။လက်ခံပြီးတော့သူကိုယ်တိုင်နားလည်ရမယ်။သူကိုယ်တိုင်ပူးပေါင်း
ပါဝင်ဆောင်ရွက်မှာဒီယောဂပြောက်ယောဂပြောက်ဖို့အတွက်ကျွန်တော်တို့ဆရာဝန်ဘက်ကတော့50ရာခိုင်နှုန်းလောက်ညွှန်ကြားချက်ပေးနေတာပေါ့ကျန်တဲ့50ရာခိုင်နှုန်းကလူနာဘက်ကလိုက်နာမှာပြောက်အစေးစားအောင်တက်တက်နဲ့လည်းမပြောက်ဘူးဆရာဝန်ညွှန်ကြားချက်က30လောက်ပါမယ်စားစည်းတွေက30လောက်သူ့ကိုအကူအညီပေးနိုင်မယ်သူ့ရဲ့လူနေမှုစားသောက်မှုပုံစံတွေပြောင်းလိုက်တာက40ရာခိုင်နှုန်းလောက်အရေးကြီးတယ်ဆိုတော့လူနာရဲ့နားလည်မှုနဲ့ပူပေါင်းပါဝင်မှုကအရေးကြီးဆုံးပဲတချို့ကြတော့စီကံမဲ့လာပြတယ်ရှင်းပြတာကိုနားမထောင်ကျွန်တော်တို့ပြောလိုက်တဲ့အစားအသောက်တွေရှောင်မှဆိုတော့မရှောင်ဘူး stress တွေလျှော့ပါဆိုတော့မလျှော့ဘူးဆေးပဲအားကိုးတယ်ဒီယောဂကတော့ဆေးအားကိုးတက်တက်နဲ့မပြောက်ဘူးပေါ့နော်အဲ့ဒီယောဂအုပ်စုတွေကတော်တော်များများရှိတယ် functional disorder ဆိုတော့ပေါ့နော်ဘာမှယောဂတိတိကျကျရှာလို့မရဘဲနဲ့လူနာမှာဝေဒနာခံစားနေရတာအဲ့ဒါတွေကြရင်ရှင်လူနာဘက်ကပူပေါင်းပါဝင်မှုနဲ့နားလည်ဖို့ကအများကြီးအရေးကြီးတယ်ဆရာဝန်က30ရာခိုင်နှုန်းလောက်ပဲသူ့ကိုကူညီပေးနိုင်မယ်စေဝါတွေရာလဲ30ရာခိုင်နှုန်းပဲကူညီပေးနိုင်မယ်လူနာကိုယ်တိုင်ပါဖို့ကတော့40ရာလူနာအဓိကနေရာမှာပါတာပေါ့နော်အဲ့တော့ယောဂလက္ခဏာဖြစ်ရင်ယောဂလက္ခဏာကိုမူတည်ပြီးတော့ကျွန်တော်တို့ဆေးတွေပေးတာပေါ့ဘိုင်းနာရင်ကျွန်တော်တို့ဘိုင်းနာပျောက်ဆေးတွေပေးတယ်ရုပ်လူနာတွေပရိုဘိုင်ယိုတစ်ပေးတယ်ဝင်းချုပ်တဲ့လူတွေကျွန်တော်တို့ဝင်းပြုတ်ဆေးပေးတယ်နောက်ဝင်းရှောတဲ့လူဆိုဝင်းထိန်ဆေးပေးတယ်နောက်အာဝန်ကျော်ညင်တဲ့ဆေးပေါ့ခုနအုံနောက်နဲ့ဥလန်းချောင်းအဆိုင်ဥလန်းချောင်းကိုထိန်ချုပ်ထားတဲ့အာဝန်ကျော်တွေညင်အောင်လို့ညီလိုမော်ဂျူလေတာတွေပေးတာပေါ့နော်အဲ့ဒါတွေပေးလိုက်တဲ့ချင်းလူနာတော်တော်များများတက်လာတယ်။နောက်လူနာယောဂကိုပူဆိုးစီတဲ့ပုံစံတွေသူပြင်ရမှာပေါ့နော်။ယောဂကြောက်စိတ်တွေကိုသူလျှော့ရမယ်။ဒီအချိန်ပြည့်ကြီးပဲယောဂကိုတွေးနေတော့မပြောက်နိုင်ဘူးပေါ့နော်။ဒီဥလှုပ်ရှားတာတွေဘာလို့ကကျွန်တော်တို့ကဥကိုလှုပ်ပါလို့လဲကျွန်တော်တို့မလှုပ်လို့မရအောင်မလှုပ်ပါလို့လဲလှုပ်လို့မရအောင်ပါ။လက်ဆိုရင်တော့ကျွန်တော်တို့လှုပ်လို့ရတယ်။လက်ကိုမြှောက်ပါ၊ကိုယ်ပါဆက်ပါလှုပ်လို့ရတယ်။ဥကိုကျွန်တော်တို့အဲ့လိုသွားခိုင်းလို့မရအောင်။နှလုံးနဲ့ဒီလိုပဲနှလုံးကတော့သူအထဲမှာအလုပ်လုပ်တာ။နှလုံးငြိမ်ပါညံပါလို့ကျွန်တော်တို့ခိုင်းလို့မရအောင်အဲ့တော့နှလုံးခုန်တာကကျွန်တော်တို့ခန္ဓာကိုယ်ကတော့သူခုန်တာပေါ့နော်ခုန်နေတာကိုကျွန်တော်လည်းမသိဘူးအဲ့ဒါကိုသွားပြီးသတိထားလိုက်ပြီဆိုလို့ရှိရင်တော့ရင်တုံသလိုမောသလိုနှလုံးတုံသလိုဖြစ်လာနှလုံးကတော့သူအထဲမှာခုန်နေတာပဲဥကလည်းတော့သူအထဲမှာအလုပ်လုပ်နေတာအဲ့ဒါကိုတစ်ချိန်လုံးဥကိုပဲတချို့လေလေချောင်းကိုတစ်ချိန်လုံးယူဆိုင်တယ်တချို့လေအစာရုံတစ်ချိန်လုံးအာရုံရောက်နေတယ်တချို့လေဥဝတ်ရှင်လုံးအာရုံရောက်နေအဲ့ဒါကြလို့ရှင်ဥရဲ့လှုပ်ရှားမှုတွေကမမှန်တော့အဲ့တော့အချိန်ပြည့်ယောဂကိုတွေးနေတယ်ဆိုလို့ရှင်အဲ့ဒီခန္ဓာကိုယ်အစိတ်ပိုင်းတွေကလှုပ်ရှားမှုကမမှန်တော့ဘူးပေါ့နော်နောက်စိုးရင်စိတ်တွေလျှော့ရမယ်စိတ်ကြတာတွေရှောင်ရမှာပေါ့နော်နောက်ယောဂကိုပူဆိုးစီတဲ့လူနေမှုပုံစံတွေသူပြောင်းလိုက်ရမှာ lifestyle change ပေါ့နော်တချို့ကလေ lifestyle change လို့မရဘူးလေ modify လုပ်ရတယ်လေဒါကြိုက်တယ်လို့ပါပဲနော်ရေးကြည့်တာသူများပြောတိုင်းလည်းမဟုတ်ဘူးပေါ့ကိုယ်နဲ့တင့်တော်တဲ့လူနေမှုပုံစံတစ်ခုကိုကိုပြင်ဆင်လိုက်လို့ရှင်ရတာပေါ့နော်တယောက်တယောက်မတူနိုင်ဘူးနံပါတ်၁ကတော့သူကအကောင်းမြင်စိတ်ထားဖို့လိုတာပေါ့နော်တချို့ကအကောင်းမြင်စိတ်မထားဘူးဘာဖြစ်ဖြစ်အဆိုးမြင်စိတ်ပဲထားတယ်သူများကိုအပြစ်တင်ဖို့ကြိုးစားတယ်အကောင်းမြင်စိတ်ထားလို့ရှင်ပြဿနာတော်တော်များများကမပြေလည်သွားမှာပေါ့နော်အဲ့ဒီအကောင်းမြင်စိတ်ပေါ့အလုပ်ပေါ်မှာလည်းအကောင်းမြင်စိတ်မိသားစုပေါ်မှာလည်းအကောင်းမြင်စိတ်ကိုယ်ကိုယ်ကူလုပ်ပေးနေတဲ့လူတွေအကောင်းမြင်စိတ်ပေါ့အရာရာအကောင်းမြင်စိတ်ထားလို့ရှင်တော့သူလည်းတက်တာမယ်ပတ်ဝန်းကျင်လည်းတက်တာမယ်ယောဂလည်းတက်တာမှာပေါ့နော်ဥပမာတချို့လည်းပြော IBS ဆိုဘယ်လိုလုပ်အကောင်းမြင်စိတ်ထားမလဲပေါ့နော်IBS ယောဂဖြစ်တယ်ဆိုတာကကင်ဆာလည်းမဟုတ်ဘူးခွဲရတာလည်းမဟုတ်ဘူးเนาะအသက်အန္တရာယ်ပြီးမယ့်ဟာလည်းမဟုတ်ဘူးအဲ့လိုမျိုးကောင်းတဲ့ဘက်ကလှည့်တွေးပြီးတော့အကောင်းမြင်သိထားရမယ်နောက်ဝါသနာပါရာတစ်ခုကိုသူအမြဲတမ်းလုပ်အောင်လူတစ်ယောက်ကဝါသနာပါရာမလုပ်ဘူးဆိုလို့ရှိရင်အဲ့လူကသူ့ရဲ့နေထိုင်မှုမှာအဆင်မပြေတော့ဘူးတချို့ကအသက်ကြီးလာတယ်ဘာမှမလုပ်တော့ဘူးဆိုမလုပ်တဲ့အခါကျတော့အဲ့လူကပို့ပြီးတော့လုံလီဖြစ်လာတယ်အထီးကျန်လာတယ်ဝါသနာပါရာဆိုတော့တချင်းဆိုတာဝါသနာပါရင်တချင်းဆိုစာရေးတာဝါသနာပါရင်စာရေးစာဖတ်တာဝါသနာပါရင်စာဖတ်အဲတချို့ကလည်းခွေးဒီကြောင်နေနဲ့လေဘွန်ရီနေတာဖြစ်တယ်တချို့ကလည်းအပင်နေစိုက်တာဝါသနာပါတယ်တချို့ကခကြီးထွက်တာဝါသနာပါတယ်သူများကိုဒုက္ခမပေးတဲ့ဝါသနာပါတာတစ်ခုကိုနေတိုင်းတော့လုပ်ဖို့လိုတာပေါ့နော်အဲ့ဒါမှကိုယ်စိတ်ကအမြဲတမ်းလန်းဆန်းနေမယ်အလတ်ဖြစ်နေမယ်အက်တစ်ဖြစ်နေမယ်လူကနေတိုင်းမှုမှာအဲ့လိုလူနိုင်မှုပုံစံလေးအရေးကြီးတယ်စိတ်ညစ်နေမယ်စိတ်တက်ကြနေမယ်ဘာမှမလုပ်ဘူးအိပ်ရတဲ့အချိန်လုံးအိပ်နေမယ်ယောဂပဲတွေးနေမယ်ဆိုတော့ယောဂတွေကပျောက်ဖို့ခက်တာပေါ့နော်နောက်ကိုယ်လက်လှုပ်ရှားမှုလုပ်ပါလို့ပြောတချို့ကလည်းကိုယ်လက်လှုပ်ရှားမှုဆိုတာမလိုအပ်ဘူးလို့ယူဆရတယ်ကျွန်တော်တို့လည်းအရင်တုန်းကကိုယ်လေးလှုပ်ရှားမှုတွေမလုပ်ဖြစ်ဘူးပေါ့နော်တကယ်တည်းကကိုယ်လေးလှုပ်ရှားမှုကလူတိုင်းလှုပ်တင်တယ်ကိုယ်လေးလှုပ်ရှားမှုလှုပ်လို့ရှိရင်ကျန်းမာရေးအများကြီးကောင်းတယ်အဲ့တော့ကိုယ်နဲ့တင့်တော်တဲ့ကိုယ်လေးလှုပ်ရှားမှုတစ်ခုကိုနေ့စဉ်နိုင်ဝဲလောက်လှုပ်ပါပြောတယ်နော်တချို့ကလည်းအိမ်မှာဆက်ဝယ်ပြီးတော့လှုပ်တယ်တချို့ကလည်းလေ့ကျင့်ခန်းလှုပ်တဲ့နေရာတွေသွားပြီးတော့လေ့ကျင့်ခန်းလှုပ်တယ်အကောင်းဆုံးကတော့အပြင်ထွက်ပြီးတော့ပဝန်းကျင်ကိုအပြင်ထွက်လမ်းလျှောက်ကြည့်လို့ရှိရင်ဒီကောင်းဒီဆန်လေးရမယ်စိတ်လေးအပြောင်းလဲဖြစ်သွားမယ်ခန္ဓာကိုယ်ကလည်းပေါ့ဗျနေရောင်နဲ့တွေ့ပြီးပေါ့နော်အဲ့ဆိုတော့နေ့စဉ်လှုပ်ရှားမှုကအရေးကြီးတယ်။နောက်အေးရေးလဲဝအောင်အိပ်ဖို့အရေးကြီးတာပေါ့နော်။အေးရေးဝမှာပဲလူကကောင်းမှာ။အဲအိပ်လွန်တာလည်းမကောင်းမြန်ဘူးပေါ့။တချို့လည်းတစ်ချိန်လုံးအိပ်။အဲလောက်ကြလည်းမကောင်းမြန်။တချို့လည်းနေလဲအိပ်၊ညလဲအိပ်ဆို။ပုံမှန်အေးရေးဝအောင်အိပ်။နောက်အချိန်မှန်အိပ်ဖို့လည်းလိုတာပေါ့နော်။တချို့ကြတယ်ညဘက်12နာရီတစ်ချက်3နာရီလောက်ဒီအချိန်မှန်မအိပ်ဘူး။
ဆိုတော့ခန္ဓာကိုယ်ရဲ့ဇီဝဖြစ်စဉ်တွေပြောင်းလဲသွားတာပေါ့နော်အချိန်မှန်အိပ်ဖို့လိုတယ်အေယူအောင်အိပ်ဖို့လိုတယ်နောက်အချိန်မှန်စားဖို့လိုတာပေါ့နော်အချိန်မှန်စားမှပဲဒီခန္ဓာကိုယ်ရဲ့ဥလှုပ်ရှားမှုတွေပို့ပြီးမှန်မှာပေါ့နော်အဲတချို့ကမနေ့မစားဘူးနေကင်းလောက်မှစားတယ်အများတန်းသူအလိုလုပ်ရင်တော့လေတမျိုးပေါ့နော်ပုံမှန်တော့အချိန်မှန်စားတာအချိန်မှန်အိပ်တာကောင်းတာပေါ့နော်ဒီနေ့ကိုနှစ်ချိန်များများကြီးစားလိုက်ရင်လည်းမကောင်းမြန်ဘူးဆိုတော့နည်းနည်းနဲ့မကြာခဏစားတာကောင်းတယ်နော်social media တွေတုံးတာတွေနဲ့ short ပို့လို့တာပေါ့ social media တွေမှာဗာသတင်းနေမှမသိအကုန်ပါတာတော့ဗောနော်သတင်းအချက်လဲသိကြည့်အောင်ဆိုတော့ကိစ္စမရှိဘူးတချို့လဲတင်ထားတာတွေကဘာမှတိတ်လဲအချိုးလဲမရှိဘူးအကြောင်းချက်တွေလဲမခိုင်းတော့ဘူးဦးလန်းညောင်းအဲ့လိုဖြစ်လို့ရှင်ဟိုကလုတ်ပါဒီကလုတ်ပါဗောအဲ့ဒါတွေတွေ့ပြီးတဲ့ခါကျတော့အကြောက်လွန်နေလို့ရှင်တယ်မကောင်းမြန်ဗောနော် social media ကလို့တလောက်တုံးတာကောင်းတယ်တစ်ချိန်လုံးကြီးတုံးနေလို့ရှင်တော့ကျန်းမာရေးထိခိုက်တယ်နောက်ကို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 ရဲ့ဘာသာရေးကိုလုတ်တာကောင်းတယ်သူဘာသာရေးတွေအကုန်လုံးကတော့လူတွေကိုကောင်းအောင်ကျင်ကြီးအောင်လိမ်မအောင်သုံးမာတာပဲเนาะတော့ကိုကိုကိုွယ်တဲ့ဘာသာရေးကိုဆိုဆိုမြေလောက်တာအများကြီးအကျိုးရှိပါတယ်။နောက်လူမှုရေးတွေလောက်တာပေါ့အများအကျိုးတွေလောက်တာအဲ့ဒါလည်းကောင်းတာပေါ့เนาะအလုတ်ကပတ်စံရအောင်တခုလဲတော့မဟုတ်သေးဘူးပေါ့เนาะကိုစိတ်ချမ်းသာဖို့အများလဲအကျိုးရှိဖို့လူမှုရေးတွေလည်းလုပ်ဖို့လိုတယ်။နောက်ကိုနဲ့မတည့်တဲ့အစားတောက်တွေကိုရှောင်ဖို့လိုတယ်။နောက်ဝင်းချုပ်တဲ့လူတွေဆိုရင်တော့အမြင်တက်များများပါတဲ့အစားတောက်တွေစားပေးရမှာပေါ့เนาะအဲ့တော့ကိုလဲလှုပ်ရှားမှုလုပ်မယ်အေးကြီးဘောကအိတ်မယ်ဘိုင်းနာလို့ရှိရင်တော့ဘိုင်းနာပျောက်ဆေးတွေကျွန်တော်တို့လူနာတွေပေးတာပေါ့เนาะဝင်းချုပ်တဲ့လူတွေကိုကျွန်တော်တို့ဝင်းပြော့ဆေးပေးတယ်ဝင်းလျှော့တဲ့လူတွေကိုဝင်းပိတ်ဆေးပေးတယ်နောက်အစ်စ်ပေါ်လာတာတော့ rifle smin ဆိုတဲ့ဆေးတစ်မျိုးပေါ့သူကပိုးသက်ဆေးဆိုမဲ့သူက absorption မရှိဘူးပေါ့เนาะဥထဲမှာပဲအလုပ်လုပ်တယ် minimally absorb antibiotic ပေါ့เนาะအဲ့ဒါတွေနောက်ပိုင်းတကဘာလုံးမှာတုံးလာကြတယ် probiotic တွေကိုတုံးများကြတယ် probiotic ဆိုတဲ့တချို့ကပြောတယ်ဘယ် probiotic ကိုတောက်အောင်မလဲဘယ် probiotic အကောင်းဆုံးလဲပေါ့နော်ဘယ် probiotic ကအကောင်းဆုံးလဲဆိုတော့တကဘာလုံးမှာတတ်မှတ်ထားတာမရှိဘူးအဲဆေးကုမ္ပဏီတွေအကုန်လုံးအဲဆေးထုတ်တဲ့ဟာတွေအကုန်လုံးကတော့သူတို့ probiotic အကောင်းဆုံးလို့ကြော်ညာတာပေါ့နော်အဲ့တော့နံပါတ်1ကတော့ဒိတ်ကိုကြည့်ရမှာပေါ့ဒိတ်ကကောင်းတယ်အဲ့တော့ fresh ဖြစ်လေပိုကောင်းလေပေါ့နော်နောက်တစ်ခါကြာလို့ရှိရင်သွင်းတဲ့ကုမ္ပဏီကခိုင်မာတယ်ပေါ့နော်ခိုင်မာတယ်ကျန်တဲ့ product တွေလည်းကောင်းတယ်သုံးကြည့်လို့ကိုယ်နဲ့အဆင်ပြေတယ်ဆိုရင်အဲ့ probiotic ကအကောင်းဆုံးပဲပေါ့နော်တော့သူများနဲ့ကောင်းမိမယ်ကိုကြတော့ကောင်းခြင်းမှာကောင်းပါပေါ့နော် probiotic တွေမှာလည်းပါတဲ့အနုစီပါပူမွှားတွေကအများကြီးပဲတချို့ကလည်းတစ်မျိုးတည်းပါတယ်တချို့က၄မျိုးတချို့က၅မျိုးတချို့က၁၀မျိုးတချို့ကအမျိုး၂၀၃၀ပါတယ်တချို့ကလည်းပမာဏပေါ်မူတည်တယ်တချို့က1 billion တချို့က4 billion 10 billion အဲ့တော့ဘယ်လောက်များရင်ကောင်းလဲဆိုတော့ဘယ်သူမှသိမသိသေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကတော့ probiotic ကို1မျိုး2မျိုးအများဆုံး4မျိုးလောက်နဲ့ billion နည်းနည်းကိုပို့ပြီးတော့ကြိုက်တာပေါ့နော်အခုတည်းတည်းတော့ probiotic တွေစိုးကျိုးမရှိဘူးလို့ပြောမယ်။တစ်ချိန်ကြာရင်တော့မပြောနိုင်သေးဘူး။ဒါတွေကစိုးကျိုးပေါ်ခြင်းပေါ်လာမှာ။ဆိုတော့ဒီဆေးတွေကအခုတည်းတည်းစိုးကျိုးမရှိဘူးလို့ပြောထားတယ်။ဒါပေမဲ့ဘယ်အချိန်မှာစိုးကျိုးပေါ်လာမလဲဆိုတော့ကျွန်တော်တို့မသိနိုင်သေးဘူးပေါ့နော်။လူစလောက်ပဲတောက်ကိုယ်နဲ့တည့်တဲ့ probiotic ကိုတောက်တာကောင်းတယ်။ online မှာရောင်းတဲ့ probiotic တွေကြတော့လေပြောရနည်းနည်းခက်တယ်။သူကဘယ်ကသွင်းလာမှလည်းမသိဘူး။သူ့ company ကရှိလားမရှိလားလည်းမသိဘူး။သူဘလို့တည်လာလဲလည်းမသိဘူး။သူတေချာကိုးချိန်ညီမနဲ့တေချာတည်လာမှာပေါ့နော်။တော့သူဒီမှာ storage ချဘယ်လိုလုပ်ထားလဲလည်းမသိဘူးပေါ့နော်။ကုမ္ပဏီတွေဆိုရင်တော့ဒါတွေကိုသူတို့က storage တေချာလုပ်တယ်ဆိုတော့ကျွန်တော်တို့တော့အများဖြင့် online ရဆေးကိုမညွှန်ကြားဘဲနဲ့ကုမ္ပဏီကဆေးကိုညွှန်ကြားပြတာများတယ်ပေါ့။နောက်တစ်ခုခု complaint ရှိနေကျွန်တော်တို့ကုမ္ပဏီကိုပြန်ပြောလို့ရတယ်ဆေးရခဲနေတယ်လူနာမသက်သာဘူးကိုယ့်ဘက်ကိုပြန်ပြောပါဆိုတော့နည်းနည်းလေးအဲ့လိုနောက်သူတို့မှာ research ရှိတာပေါ့နော်။သူများနိုင်ငံမှာ research လုပ်ထားတဲ့ probiotic တွေပဲသုံးတယ်။ဆိုတော့ကိုယ်နဲ့တင့်တော်တာကိုတောက်ပါကျွန်တော်တို့ပြောတာကတော့ဒီတရားဝင်ကုမ္ပဏီကသွင်းထားတဲ့ဆေးတွေကတော့ပိုစိတ်ချမှာပေါ့နော်။ online ကကြတော့ဘယ်သူမှလည်းအရေးယူမှုမရှိဘူး။ကောင်းလားဆိုးလားလည်းမသိဘူး။စက်ရုံကတကယ်ရှိလားမရှိလားလည်းကျွန်တော်တို့မသိနိုင်ဘူးပေါ့နော်။ made in USA လို့တက်လိုက်တာ။ made in UK လို့တက်လိုက်တာ။အဲ့ဒါတွေကဘယ်သူဖြစ်ဖြစ်တက်လို့ရတာပေါ့နော်။အဲ့ဒါကိုစစ်ဆေးတဲ့ဟာတွေကလည်းကျွန်တော်တို့ရှိမှာအားနည်းနေတာ။နောက်ဥလန်းချောင်းနဲ့အုံနောက်ကိုဆက်ထားတဲ့ဆေးတွေပေါ့။အောင်ကျော်တွေကောင်းလို့ဆေးတွေပြေးတာပေါ့။ trip tar တို့ပါလို့ကျွန်တော်တို့သုံးတယ်သူစတ်တို့ nexi တို့သုံးတယ်တချို့လူနာတွေကအဲ့ဒါကိုစိတ်ကြစည်းဆိုပြီးမတောက်ဘူးစိတ်ကြစည်းမဟုတ်ပါဘူးစိတ်ကြလို့ပေးတာမဟုတ်ဘူးဒီအုံနောက်နဲ့အစာရင်ငွေနှောင်းကိုဆက်ထားတဲ့အောင်ကျော်တွေပုံမှန်လှုပ်လှုပ်အောင်လို့ပေးတာပေါ့တစ်ချက်ပါပဲအဲ့ဆေးတွေတောင်းချက်ချင်းဒီနေ့တောက်မနေ့ပြန်တော့မပြောက်ဘူးပေါ့နော်နှစ်ပတ်သုံးပတ်လောက်ဆိုအာနိသင်စားရမယ်တစ်လလောက်ဆိုတက်တာမယ်နှစ်လသုံးလဆိုပုံနေလို့ကောင်းမယ်ကောင်းပြီးကျွန်တော်ဒီဆေးတွေဖြတ်လိုက်တာပေါ့နော်နောက်ဒီဆေးတွေမှာလည်းစိုးကျိုးနည်းနည်းရှိတာပေါ့နော်တောက်လို့ရှိရင်အာခေါင်နည်းနည်းချောက်တာလို့မျက်စိနည်းနည်းအမြင်ဝါရာတို့လက်နဲ့တုံတာအိစူးကျိုးလေးနည်းနည်းရှိတယ်။နောက်အစားတောက်ထဲမှာတော့ကျွန်တော်တို့ကလူနာတွေကိုမတည့်တာမစားနဲ့ပေါ့နော်။သူတို့နိုင်ငံမှာတော့ format food ဆိုပြီးတော့လူနာတွေရှောင်ခိုင်းနေနော်။ format သူတို့ format ဟာလေးကကျွန်တော်နောက်တော့ပုံလေးနဲ့ပြောပြအောင်။လေ့ကျင့်ခန်းလုပ်ရင်ဘာတွေကောင်းလဲဆိုတော့စိတ်ဖိစီးမှုတော့နည်းသွားတာပေါ့နော်။နောက်သွေးထဲမှာအောက်ဆီဂျင်လေပတ်မှုတွေကောင်းတော့ခန္ဓာကိုယ်တစ်ခုလုံးအတွက်ပို့ပြီးတော့ကောင်းတယ်။အဲ့တော့လေ့ကျင့်ခန်းလုပ်တဲ့လူတွေက1တို့4တို့ပုံမှန်နဲ့ဝင်းမချုပ်ဘူးပေါ့နော်။အဲ့တော့ IBS လူနာတွေကဒီမပြင်းထန်တဲ့လေ့ကျင့်ခန်းဆိုရင်အကုန်လုပ်လို့ရပါတယ်။
အရန်ပြင်းထန်တဲ့လေ့ကျင့်ခန်းကြတယ်ဘိုက်ကျွတ်သားတွေသွားထိမှာပေါ့နော် heavy weight လောက်တာတို့အိတ်ထမတ်တင်အကျန်းကြီးလောက်တာတို့နော်ဒီခါကိုတအားလိန်ပြီးတော့လောက်ကလေ့ကျင့်ခန်းမျိုးတို့အဲ့တော့ပြင်းပြင်းထန်တဲ့လေ့ကျင့်ခန်းတို့တော့တိတ်တို့ကအာမပေးဘူးပျော်ပြောင်းတဲ့လေ့ကျင့်ခန်းတွေအကုန်လုံးနူးညံ့တာအကုန်လုံးတိတ်မပြင်းထန်တာအကုန်လုံးလုပ်လို့ရပါတယ်အဲ့တော့ IBS မှာဘာတွေလုပ်လို့ရလဲဆိုရင်တော့ယောဂလုပ်လို့ရတယ်ကျွန်တော်နဲ့ကြိုက်တာတော့လမ်းလျှောက်တာပေါ့နော်။နောက်ဗမာတွေကျွန်တော်တို့ရှိမှအတုံးများတဲ့ကျန်တဲ့အားကစားတွေလည်းကောင်းတာပေါ့နော်။ချင်းလုံးခတ်တာတို့ဘတ်စကက်ဘောတို့ပင်ပောင်ရိုက်တာတို့အေရိုဘစ်အက်တီဗီတီတွေအကုန်လုံးကောင်းတယ်။တိုက်ချီကောင်းတယ်လို့ပြောတယ်။သူတို့ရှိမှတော့တောင်တက်တာတို့၊ကွင်ကန်ဆိုတာလည်းတိုက်ချီလိုပါပဲ။စပိန်စီးတယ်၊ရေကူးတယ်။ကိုနေတင်တော်တဲ့လေ့ကျင့်ခန်းတစ်ခုခုလုပ်ရင်ပြီးတာပါပဲနော်။ဈေးကြီးတဲ့လေ့ကျင့်ခန်းမှမဟုတ်ဘူး။အဲလမ်းလျှောက်ရင်လည်းရပါတယ်။နောက်တချို့ IBS ဖြစ်ပြီဆိုရင်တချို့စီးတွေကမတည့်ဘူး။သူတော်တော်များများယောဂဖြစ်ရင်စိတ်တောက်တယ်စိတ်တောက်ရင်ပူကောင်းတယ်ပြောတာယောဂတိုင်းကစိတ်တောက်ဖို့မလိုဘူးစိတ်တောက်တိုင်းလည်းမကောင်းဘူးပေါ့နော် IBS ဖြစ်ရင်အဓိကရှောင်သင့်တာပိုးသက်ဆေးတွေရှောင်အောင် Rifaximin ဆိုတာပိုးသက်ဆေးဆိုမယ်သူက systemic absorption မရှိဘူး minimally absorb ဆိုတော့ကျွန်တော်တို့ကဥထဲမှာပဲအလုပ်လုပ်တော့အဲ့ဒီပိုးသက်ဆေးကကျွန်တော်တို့သုံးတယ်ဒီ IBS ဖြစ်လို့ရှိရင်ပိုးသက်ဆေးတွေရှောင်အောင်အများဖြစ်လူနာရီလာလို့ရှိရင် metro တို့ cefran တို့ norbertin တို့ clarithromycin azithromycin အမျိုးစုံပဲ tetra grafenicol amoxicillin အများကြီးတောက်တာအဲ့ဒီဟာတွေကIBS ပူဆိုးစီတယ်လူနာတွေလည်းတောက်တဲ့ပြင်စိတ်ကန်းတွေတော့များလည်းပေးကြတယ်ပိုင်းနာဝင်ရှော့ရင်အန်တီဘာတီတုံးနာတွေကထိမ့်ဖို့လိုတယ်မလိုဘဲနဲ့မတောက်ဖို့ကောင်းတယ်နောက်အဆိုင် acid ထိမ့်တဲ့ဆေးတွေကလည်း IBS ပူဆိုးစီတယ်ကျွန်တော်တို့ရှိမှာအချင်းဖြစ်နေဘိုင်မကောင်းဘူးဆိုလို့ရှိရင်အဆိုင်သေးတောက်လိုက်တယ်ဆို IBS ကအဆိုင်သေးတောက်ရင်ပူဆိုးတယ်အဆိုင်သေးမှာတော့မျိုးစုံပေါ့နော် PPIN လို့ခေါ်တဲ့ Omeprazol, Pantoprazol, Lansoprazol, Rabiprazol, S-Omeprazol ဒါတွေအကုန်လုံးက IBS ပူဆိုးစီတယ်နောက် H2 receptor blocker လို့ခေါ်တဲ့cimetidine တို့ ranitidine တို့ famotidine ဒါတွေကလည်းအဆိုင် acid ကိုတော့ကောင်းသေးတယ် acid နည်းသွားတဲ့ခါကျတော့အဆိုင်ထဲမှာ acid မရှိတော့ပါးစပ်ကစားလိုက်တဲ့အစာထဲမှာပါတဲ့ပိုးတွေကပေါက်ချင်သလိုပေါက်တယ်ပေါက်ပြီးတော့ဥရဲကိုရောက်သွားတယ်ဥရဲကိုရောက်ပြီးတော့ပိုးတွေအများကြီးပွားပြီးတော့ IBS လက္ခဏာတွေပိုဆိုးစေတယ်အဲ့တော့အဲ့လူတွေကအဆိုင် acid ထိန်းတဲ့ဆေးတွေကိုမတောက်သင့်ဘူးနောက် NSAID ညအခက်ခဲပြောက်ဆေးတွေတောက်အောင်လည်း IBS ကပိုဆိုးတယ်ဥပမာကျွန်တော်တို့အသုံးများတဲ့ diclofen diclofenic တို့ ibuprofen တို့အဲ့ဒါတွေ IBS ပူဆိုးသေးတယ်ဒီအုပ်စုကအများကြီးရှိတာပေါ့နော်ဆယ်လီကောက်ဆက်တွေလည်းရှိသေးတယ် aspirin အုပ်စုတွေရှိတယ်နပါရာစီတမောတော့အိုက်တမ်မှာမပါဘူးပါရာစီတမောကတောက်လို့ရတယ်အဲ့တော့ခုနပြောတဲ့ probiotic တွေကအခုအရင်သုံးနေကြတယ်ဆိုတော့ဘယ်လောက်ကြာကြာတောက်အောင်လဲဆိုတော့ကောင်းရင်တော့ရက်လိုက်တာကောင်းတယ်ဘယ်ဆေးဖြစ်ဖြစ်လေဆွဲတောက်တာမကောင်းဘူးကျွန်တော်တို့အဆိုင်ဈေးမှာသုံးလာတယ် ranitidine ဆိုတာနှစ်ပေါင်းများစွာကြာပြီနှစ်ပေါင်း30ကျော်လောက်ရှိပြီ ranitidine ဈေးကအခုကင်ဆာဖြစ်တယ်ဆိုပြီးတော့ဒီများနိုင်ငံတွေမှာတော့စားစီရောထိုးစီရောလုံးဝပိတ်လိုက်ပြီ။နှစ်ပေါင်း30ကျော်ဆရာဝန်တွေကိုယ်တိုင်ရုံကြီးကြီးနဲ့သုံးလာတဲ့ဆေးကအခုကင်ဆာဖြစ်တယ်လို့ထွက်လာတာ။ဆိုတော့ဆေးတွေကနောက်ပိုင်းမှာစိုးကျိုးဘယ်လိုလာမလဲကျွန်တော်တို့မသိနိုင်သေးဘူး။ဆေးတွေကမလိုဘဲနဲ့မတောက်နဲ့ရှော့တောက်အများကြီးမတောက်နဲ့အကြာကြီးမတောက်နဲ့ဥပမာ ranitidine ပေါ့နော်။ကျွန်တော်တို့ဆရာဝန်တွေကိုယ်တိုင်ပဲအစာရင်ယောဂတွေရုံကြီးကြီးနဲ့သုံးလာတာ။ကင်ဆာဖြစ်တယ်ဆိုတော့ကျွန်တော်တို့ဆက်သုံးလို့မရတော့ဘူး။အဲ့တော့အဲ့ဒီ knowledge ကျွန်တော်တို့တတ်နိုင်သလောက်ပြီးတာပေါ့နော်အခုတည်းတိကို ranitidine ကကင်ဆာဖြစ်နေနိုင်နေဆိုတာကိုနားလေတဲ့တိတဲ့ဆရာဝန်တိတ်ချို့ကမသိသေးဘူးခုတည်းဒီဆရာဝန်ကြီးတွေကိုယ်တိုင်တော့မသိသေးဘူးဆရာဝန်ကြီးတွေအထူးကူတွေဆရာဝန်တွေလည်းတချို့မသိသေးဘူးဒီလိုပဲသုံးနေကြသေးတယ်နောက်လူနာတွေကတော့ပူဆိုးတာပေါ့နော်စေးဆိုင်တွေလည်းရောင်းနေကြသေးတယ်ဒီ ranitidine ကကင်ဆာဖြစ်နေတယ်ဆိုတာကို2019ကစပြီးတော့ဒီအင်္ဂလန်မှာဖြစ်တဲ့ဆေးဂျာနယ် BMJ ဆို British Medical Journal ကစပြီးတော့သူကအသိစပေးတယ်ဒီဆေးကကင်ဆာဖြစ်နေတဲ့ဓာတ်ပေါင်းတွေပါတယ်ဆိုပြီးတော့နောက်2020မှာအဲ့ Journal မှာပဲစပြီးတော့ဒီဆေးကိုမသုံးဖို့ဆိုတာမြင့်လိုက်တယ် ban လုပ်လိုက်တာပေါ့နော်နောက် UK ရဲ့ NHS ဆိုတာ National Health Society ကနေပြီးတော့သူကလည်း2020မှာ June လောက်ထဲစပြီးတော့ဒီဆေးကိုသူ့နိုင်ငံမှာမသုံးရတော့ဘူးထိုးစည်းစားသည်အကုန်လုံးတားလိုက်တယ် American FDA ကလည်း2020 April ထဲစတားလိုက်တယ် Canada ကလည်းသူ့နိုင်ငံမှာမသုံးဖို့တားလိုက်ပြီး Europe ကလည်း2020မှာတားလိုက်ပြီး Australia ကလည်း2010မှာဒီဆေးတွေကိုမသုံးပါနဲ့လို့တားလိုက်ပြီပေါ့နော်အဲဘာကြောင့်လဲဆို ranitidine မှာပါတဲ့ NDMA ဆိုတဲ့ compound ပေါ့နော် N nitrosodimethylamine ပေါ့အဲ့ဒီကောင်ကကင်ဆာဖြစ်စေတာတကယ်လုံးမှရှိတဲ့ကင်ဆာတွေအကုန်ဖြစ်တယ်အစာအိမ်ဦးလန်းချောင်းစီးကျိတ်ရင်သားအများကြီးဖြစ်တာပေါ့နော်အဲ့တော့ဒီကောင်ကိုတားပလိုက်ကြတယ်အဲ့တော့ဒါက BMJ မှာစပြီးတော့အတိပေးတဲ့ paper ပေါ့နော်အဲ့ဒါပြီးတဲ့ခါကျတော့မသုံးပါနဲ့တော့ဆိုပြီးတော့ဆရာဝန်တွေကိုအတိပေးတယ်နောက် NHS ကလည်းသူ့နိုင်ငံမှာရှိတဲ့ဆရာဝန်တွေအကုန်လုံးကိုထိုးစည်းစားစည်းတွေအကုန်လုံးလုံးဝမသုံးပါနဲ့လို့ပြောတယ်နောက် US FDA ကလည်းအနောင်ဆုတ်တယ်ကနေဒါကလည်းဒါအနောင်ဆုတ်တယ်ယူရိုပကလည်းအနောင်ဆုတ်တယ်ဩစတြေးလျကလည်းအနောင်ဆုတ်တာတယ်ဒီဆေးကမသုံးတဲ့တော့ဘူးနော်တော့သုံးနေတယ်ဆိုလို့ရှိရင်အဲ့ဆေးကိုမတောက်ပါနဲ့သူများတောက်ရင်လည်းမတောက်တဲ့တော့ဘူးလို့အကြံပေးပါ
အိမ်မှာရှိနေတဲ့ဆေးတွေကဖယ်ပြရမယ့်ဆေးတွေပေါ့နော်ခုနပြောတဲ့ forbid food သာပါလဲပေါ့နော်သူတို့ကအင်္ဂလိပ်လိုခေါ်တာ fermentable oligosaccharide disaccharide monosaccharide နဲ့ polyol ပေါ့အဲ့ဒါဒီရှေ့ကကဏ္ဍအတိုလေးတွေကိုစုပေါင်းပြီးတော့ forbid food လို့ပဲလူလူကူခေါ်ကြတာပေါ့ကျွန်တော်တို့လည်းဒီ forbid လို့ပဲသုံးတော့ဘာသာပြန်ဖို့ကလည်းခက်တဲ့အခါကြတော့အဲ့တော့ forbid များတဲ့အစာတွေကိုရှောင်ရမယ် forbid နည်းတဲ့အစာတွေကိုစားလို့ရတယ်အဲ့တော့ forbid များတဲ့အစာတွေမှာဘာပါလဲဆိုအစိအစံထဲမှာတော့ဂျုံပါတယ်မူရောစပါးတို့ဘာလီတို့ပါတယ်အသီးနှံထဲမှာတော့ပန်းသီးပါတယ်တရုတ်သီးသီး blackberry cherry သီးစံပလွန်သီးသပြစ်သီးတရက်သီးတစ်တော်သီးဖရဲသီးတွေပါတာပေါ့နော်ဟင်းသီးဟင်းရွက်ထဲမှာလည်းကော်ပီတုတ်တို့ကညွတ်တို့ပန်းကော်ပြီးကျက်သွန်မိတ်ကျက်သွန်အဖြူနီးဆိုကျွန်တော်တို့စားတဲ့အထက်ကကျက်သွန်အဖြူနီးကလည်းအများအားကျွန်တော်တို့စားတာတော့တေချာဖတ်ကြည့်တော့ကျက်သွန်အဖြူနီးကအစိမ့်ဆိုရင်ပုံဆိုးတယ်ချက်လိုက်ရင်တော့တက်တာလို့ပြောတာပေါ့နော်အစိမ့်စားတာကတော့အဲ့လူနာတွေအတွက်မတည့်ဘူးတည့်တဲ့လူကတော့စားတာပြဿနာမရှိဘူးနိုးနယ်ပတ်သက်တဲ့ပစ္စည်းတွေအကုန်လုံးပူဆိုးတယ်။အုံနို့၊နွားနို့၊ဒိန်ခဲပေါ့နော်။နောက်တချို့ကတော့ချီဆိုဒိန်ဂျင်တို့စားလို့ရတယ်လို့ပြောတယ်။အဲအဲ့ဒါတွေကိုရှောင်ပါပေါ့နော်။ဒါပေမဲ့စားလို့ရတဲ့အထက်မှာလည်းချီနဲ့ဒိန်ဂျင်ကပါပြန်အောင်ပေါ့နော်။အဲ့တော့ဘာကြောင့်အဲ့လိုကွာနေလဲဆိုတဲ့ခါကျတော့သူ့အထက်မှာပါတဲ့ property တွေကွာသွားလို့ပေါ့။အဲ့တော့လူနာတွေကိုကျွန်တော်ကအကြံပေးတာတော့အဲတချို့လူနာတွေဒိန်ဂျင်စားရင်တက်တာတယ်ဆိုတော့တက်တာလို့ရှိရင်စားပေါ့နော်။ဒိန်ဂျင်စားလို့ပူဆိုးလို့ရှိရင်တော့မစားနဲ့ပေါ့နော်သူအထက်မှာပါတဲ့ probiotic ကတယောက်တယောက်မတူဘူးသူဘက်ဆက်လက်ပါတာလား streptomycin ပါတာလား borrelia ပါတာလားမသိဘူးပေါ့နော်အဲ့တော့ကျွန်တော်လူနာကိုအကြံပေးတာရှုပ်ရမေးတယ်ဆရာဒိန်ဂျင်စားရမလားဆိုဒိန်ဂျင်ကတယောက်တယောက်မတူဘူးပေါ့နော်အများဖြစ်တော့ 80% လောက်ကတည့်တယ်အဲ 20% လောက်ကမတည့်ဘူးပေါ့နော်တည့်လို့ရှိရင်တော့အဲ့ဒိန်ဂျင်ကိုဆက်စားစားမယ်ဆိုရင်ဒိန်ဂျင်ကအမျိုးအစားတစ်မျိုးတည်းပဲစားနောက်တစ်မျိုးပြောင်းလိုက်လို့ရှိရင်အဲ့ဒိန်ဂျင်မှာပါတဲ့ bacteria တွေကပြောင်းသွားတာပေါ့အဲ့တော့ကိုကဒိန်ဂျင်စားလို့အဆင်ပြေရင်အဲ့ဒိန်ဂျင်အမျိုးစားကိုမှတ်ထားအဲ့တမျိုးပဲစားရင်အဆင်ပြေတာပေါ့နော်နောက်အသားအတတ်ထဲမှာပဲအမျိုးမျိုးကဒုက္ခပေးတယ်နောက် process လုပ်ထားတဲ့တာရှိခံအသားတွေဝက်ဥချောင်းတွေကြက်ဥချောင်းတွေတာရှိခံတွေအဲ့ဒါတွေကမတည့်ဘူးနောက် alcohol ပါတဲ့ဟာတွေ fructose ပါတဲ့ဟာတွေမတည့်ဘူးနောက် caffeine များတဲ့ဟာတွေမတည့်ဘူးပေါ့နော်တည့်တဲ့ဟာတွေကဒီအောက်ဖက်မှာပါတာပေါ့နော် gluten မပါတဲ့ပေါင်မုတ်ပေါ့နော်နောက်အာလူးတည့်တယ်အဓိကတော့ထမင်းတည့်တယ်ဆိုတော့ကျွန်တော်တို့ကတော့ခံကောင်းတာပေါ့နော်ထမင်းအဲ့အဆန်နဲ့လုတ်ထားတဲ့ဟာတွေပေါ့နော်သူတို့မပြောတဲ့ထင်မှာကောင်းညင်းပေါ့နော်ကောင်းညင်းတဲ့တကယ်တွေရော IBS နော်တွေကစားလို့ရတာပေါ့နော်တော့ကျွန်တော်တို့အစားများတဲ့အထက်မှာတော့ထမင်းကတည့်တယ်ဆိုတော့ကံကောင်းတယ်ကောင်းညင်းတည့်တယ်နောက်စားလို့ရတဲ့ထင်မှာတော့ငပြောသီးသပြစ်သီးကီဝီသီးအချင်ပါတဲ့ဟာတွေစားလို့ရတယ်ရှောက်သီးတံမြာသီးလိမ္မော်သီးသင်္ဘောသီးနန္သီးစားလို့ရတယ်နောက်အသီးနှံထဲမှာတော့ပန်းမုံလာမုံလာဦးအနီတခွားသီးခရမ်းသီးကြိုက်လန်ဆလတ်ရွက်ဟင်းနုနယ်ခရမ်းညီစားလို့ရတယ်။နောက်စားလို့ရတဲ့အထက်မှာတချို့ကလည်းတဲ့တဲ့ဒိန်ဂျင်ဆိုစားလို့ရတယ်မတဲ့တဲ့ဒိန်ဂျင်ဆိုရှောင်းအောင်ပါပေါ့နော်။နောက်အသားကတော့အကုန်တဲ့တယ်ပေါ့ရှိတဲ့အသားတွေအမဲသားစိတ်သားလူဝသားကြက်သားဘဲသားအကုန်တဲ့တယ်။အဲကြက်ဦးတို့ဘဲဦးတို့ငိုးဦးတို့အကုန်တဲ့တယ်။နောက်ငါးမျိုးမျိုးကျွန်တော်တို့တဲ့တယ်။ပင်တဲ့သားတွေတဲ့တယ်။နောက်ကြက်စင်သားတို့သိုးသားတို့အသားအကုန်တဲ့တာပေါ့နော်။နောက်တချို့ဝိုင်းနဲ့နည်းနည်းတောက်လို့ရတယ်ပြောတယ်ဘီယာနည်းနည်းတောက်လို့ရတယ်ပြောတယ်ကော်ဖီရတယ်လို့ပြောတယ်ရေကတော့ကြိုက်တော့တောက်လို့ရတာပေါ့နော်ဒါလေးကြီးအဲ့ဒီဟာလေးဆက်လိုက်လေးနဲ့ကျွန်တော်ထားခဲ့ပါပေါ့နော်ဒါလေးတွေကြည့်ပြီးတော့အကုံစားလို့မရဘူးတော့မဟုတ်ဘူးစားကြည့်လို့ကိုယ်နဲ့တည့်တယ်ဆိုရင်စားလို့ရတယ်တချို့လည်းကြောက်ပြီးတော့ဒီစားကြီးကြည့်ကြည့်ဘာမှမစားတော့ဘူးအဲ့ဒါဆိုရင်လည်းမဟုတ်သေးဘူးခန္ဓာကိုယ်ရဲ့ဖွဲ့စည်းပုံကမတူဘူးပေါ့နော်ဆိုအကုံလုံးเน่ไม่เตะอูတော့မဟုတ်ပါဘူးအပေါ်ကမစားရဘူးလို့သူတို့ညွှန်ကြားထားတဲ့အထဲမှာကိုစားကြည့်လို့ဘာမှမဖြစ်ဘူးဆိုရင်လည်းစားလို့ရပါတယ်အဓိကရှောင်သင့်တာတော့ကျက်သွန်အဖြူနီကိုအစိမ်းမစားနဲ့ပေါ့နော်ပြားရည်တဲ့သူကဒုက္ခပီးတဲ့အထဲမှာပါတယ်ဂျုံနဲ့လှုပ်ထားတဲ့အစာတောက်တွေဒုက္ခပီးတာပါတယ်ပဲမျိုးမျိုးဒုက္ခပီးတာပါတယ်နှုတ်နဲ့နှုတ်တဲ့ပစ္စည်းတွေဒုက္ခပီးတာပါတယ်ဒိန်ဂျင်ကတော့တဲ့လို့ရှိရင်တောက်မတဲ့ဘူးဆိုလို့ရှိရင်ရှောင်လိုက်ပေါ့နော်နောက်သူတို့အဲ့မှာရှောင်သင့်တဲ့ဟာတွေပုံလေးနဲ့ပြထားတာအာတီချုပ်ဆိုတော့ကျွန်တော်တို့ရှိမှာမရှိဘူးအီဂျစ်တို့ကတော့ကျွန်တော်တို့ရှက်စားသလိုပဲအက်စပါရီဂတ်ဆိုသူတို့မစားပါနဲ့ပြောတယ်ပလောပီနန်ပြောတယ်တရုတ်နန်နန်ပြောတယ်ကျက်သွန်မိတ်တွေပြောတယ်မှုပြောတယ်ပိန်ဥမစားပါနဲ့လို့ပြောတယ်နောက်အချင်းတဲတဲ့အစားအစာတွေမစားပါနဲ့လို့ပြောတယ်ကျက်သွန်နဲ့ပတ်သက်တဲ့ဟာတွေမစားပါနဲ့လို့ပြောတယ်နော်ဒါလေးကတော့ဟိုစားသင့်တဲ့ဟာနဲ့မစားသင့်တဲ့ဟာပေါ့ဒီပုံလေးကိုကြည့်ပြီးတော့စားသင့်တဲ့ဟာတွေကိုစားမစားသင့်တဲ့ဟာတွေရှောင်လုံးဝရှောင်အောင်မယ်တော့မဟုတ်ဘူးကိုစားကြည့်လို့ဒုက္ခမပေးဘူးဆိုစားလို့ရပါတယ်နောက်အဲ့ဒါအပြင်သူတို့လေ့လာထားတာတခြားအစားအသောက်တွေရှိသေးတယ်ဘာတွေလဲဆိုငရုတ်သီးပေါ့ငရုတ်သီးစားလိုက်လို့ရှင်တယ်ဝင်းလျှောတယ်ဗိုက်ပိုနာတယ်ဆိုငရုတ်သီးကိုချို့တော့ဘာမှမဖြစ်ဘူးစားလို့ဒုက္ခပေးရင်ရှောင်အောင်မယ်နောက်အစီများတဲ့အစားအသောက်တွေကလည်းဒုက္ခပေးတဲ့အထက်မှာပါတယ်ကဖိန်းပေါ့ကဖိန်းများတဲ့ဟာတွေကဒုက္ခပေးတာများတယ်
ကျွန်တော်တို့ရှိမှာတော့လက်ဖက်ရည်ကုန်ပြီးပြီကဖင်းကလက်ဖက်ထဲမှာလည်းအများကြီးပါတယ်ရင်းနှီးချင်းခါးကားမှာလည်းအများကြီးပါတာပေါ့နော်သူများနိုင်ငံမှာလက်ဖက်စားတဲ့အကျင့်ရမရှိဘူးကျွန်တော်တို့ကလက်ဖက်စားတဲ့အကျင့်ရှိတော့စားလို့ဒုက္ခပင်းရင်ရှောင်ရမယ်အမြင်သိမ့်များရင်တချို့ကပိုဆိုးတယ်ပြီးတော့စားပြီးလေပွားတယ်ဆိုဝင်းချုပ်တဲ့လူကစားပုံမှန်လူကတော့အမြင်ကိုတင့်တော်ယုံမဲ့စားပေါ့နော်နောက်အရက်ဘီယာဝိုင်ထန်းရည်တွေကလည်းပိုဆိုးတယ်ပြောတယ်နောက်ပိုဆိုးတဲ့ထဲမှာချူရင်ကန်ပေါ့နော်ချူရင်ကန်မှာပါတဲ့စွီတနာပေါ့ချူအောင်လုပ်ထားတဲ့ဟာကလည်းဒီယောဂါကိုပို့ပြီးတော့အစိုးစီတယ်နော်သူများနိုင်ငံတချို့နိုင်ငံဆိုရင်တော့ဒီ PK စားတာကိုလုံးဝတားမြစ်ထားတယ်စင်ကာပူဆိုရင်လုံးဝ PK စားတာနဲ့ဒဏ်ရိုက်ခံရမယ်ယူရီးယားဆိုရင် PK စားလို့ရတယ်စီကမ်းမဲ့ထွေးလို့ရှိရင်ဘတ်2000ပေါ့နော်ဆိုတော့သူများနိုင်ငံမှာတော့ဒီ PK ကိုတချို့ယူရိုပ်တို့အမေရိကန်တို့တော့တားထားတာမရှိဘူးတားထားတာမရှိဘူးသူတို့က PK စားပြီးရင်ကျွန်တော်တို့စီမက်ကမ်းမဲ့ဒီလိုပဲဟိုထွေးဒီထွေးမထွေးဘူးတေချာစက်ကူလီနဲ့ထုတ်ပြီးတော့စနစ်တကျပြစ်တာဆိုတော့သူတို့ရှိမှာတော့တိတ်ပြတ်သွားတာမျိုးကျွန်တော်တို့ရှိမှာတော့စီမက်ကမ်းမဲ့ကွန်ဒရီလည်းအဲ့လိုထွေးချလိုက်တယ် PK လည်းထွေးချလိုက်တော့ PK တခုကတ်သွားပြီးရင်တော့သူကတော်တော်ကြီးခွာခက်သွားတာပေါ့နော်ငရုတ်သီးကဘာလို့ဖြစ်လဲဆိုငရုတ်သီးမှာပါတယ် capsaicin ဆိုတဲ့ compound ကဒုက္ခဖြစ်တာပေါ့နော် capsaicin ကအဓိကအပူဓာတ်တို့ဆက်တာတို့ဖြစ်တာတော့ capsaicin ကိုခန္ဓာကိုယ်မှာစုပ်ယူတဲ့ react လုပ်တဲ့ဟာ TRPB1 ဆိုတဲ့ receptor ရှိတာပေါ့အဲ့ဒါကဒီကျွန်တော်တို့ပါးစပ်မှာရှိတယ်အစာမျိုးပြင်မှာရှိတယ်ဥမာကြီးမှာရှိတယ်ရံငြူသီးစားရင်အဲ့ဒီ receptor နဲ့တွားပြီးတွေ့တယ်တချို့လူနာရင်ပူတယ်ပြောတယ်တချို့လူနာကကြတော့ပါးစပ်တွေပူတယ်ပြောတယ်တချို့ကကြတော့ဘိုင်းနာတယ်ပြောတာပေါ့နော်တချို့ကြလည်းဘာမှမဖြစ်ဘူးတဲ့တယ်ပေါ့တဲ့လို့ရှင်တော့စားမတဲ့ဘူးဆိုရင်တော့ငြူသီးလေးလျှော့အောင်ပါပေါ့နော်အဲ့တော့တို့ဒီအီတလီယန်မှာလုပ်ထားတဲ့သူ့တည်နာတခုကတော့လူပေါင်း4000ကျော်မှလုပ်ထားတာငြူသီးစားတဲ့လူတွေကတနေ့ကိုတစ်ပတ်ကို10ကျင်းနဲ့ပူစားတယ်ဆိုရင်အဲ့လူတွေရဲ့62ရာခိုင်နှုန်းကဝင်ပူလျှော်တယ် IBS ဖြစ်တယ်လို့ပြောတာပေါ့နော်အဲ့တော့အဲ့အစားတောက်တွေကတစ်သလုံးရှောင်အောင်ပါလားဆိုတော့မေးတယ်အဲ့လိုလည်းမဟုတ်ပါဘူးဆက်စချင်းအဲ့ format နဲတဲ့အစားတွေကိုစားပါပေါ့နော်စားပြီးတော့တက်တာရဲဆိုလို့ရှိရင်အဲ့ဒါကိုခုန format များတဲ့အစားတွေကိုတလခွဲလောက်ရှောင်လိုက်ပေါ့နော်ဆိုရှောင်လိုက်တဲ့အခါကျတော့အစားတောက်တော့နည်းရောတာအဲ့အချိန်မှာတော့လိုအပ်ရင်အားစီးလေးပါလေးထည့်တောက်ပေါ့နော်အဲ့တော့ဒီဘက်ကနေ6ဘက်တိရှောင်လိုက်လို့ကောင်းလာပြီဆိုလို့ရှိရင်6ဘတ်ကျော်လို့ရှင်ပြန်ပြီးတော့သူပြန်စားကြည့်လို့ရပြီပေါ့နော်စားကြည့်အကုန်လုံးအစုံမစားနဲ့ပေါ့တစ်မျိုးလောက်စားကြည့်နည်းနည်းစားကြည့်3ရက်လောက်နေလို့ရှင်အနေနဲ့ကိုထပ်တိုးကြည့်နောက်အစားတောင်းနောက်တစ်ခုထပ်တိုးကြည့်ပေါ့အဲ့လိုနဲ့အဆင်ပြေတယ်ဆိုလို့ရှင်အဲ့လိုစားရင်တော့80ရာခိုင်နှုန်းကတော့အဆင်ပြေတယ်အဆင်မပြေတဲ့အစားတောက်ပါလာရင်သူကရှောင်လိုက်ပေါ့နော်လူနာတွေတော့ကျွန်တော်အကြံပေးတာအစားတောက်မှတ်တမ်းဒိုင်ယာရီတစ်ခုထားပေါ့နော်ကိုယောဂလက္ခဏာဖြစ်လို့စိုးတယ်ဆိုလို့ရှင်အဲ့အစားတောက်လေးကိုမှတ်ထားပေါ့နော်နော်ယောဂလက္ခဏာဖြစ်တယ်ဆိုရင်ဘာကြောင့်များဖြစ်လဲပေါ့နော်အေးအေးပြတ်လို့လားခကြီးသွားလို့လားစိတ်ဖိစီးမှုများလို့လားဒါအဒီနဲ့မှတ်ထားပြီးတော့အဲ့ဒါလေးရှောင်ရင်ကိုယ့်အတွက်ပိုအကျိုးရှိမှာပေါ့နော်အတူများနိုင်ငံမှာတော့အဲ့ဒီ fecal transplant ဆိုတာလူတစ်ယောက်ရဲ့ဝင်းကိုနောက်လူကောင်းတစ်ယောက်ရဲ့ဝင်းကိုပေါ့နောက်ယောဂရှိတဲ့လူကိုအစားထိုးပြီးတာ liver transplant renal transplant လုပ်သူပဲ fecal transplant လုပ်ရင်လည်းတက်တာတယ်လို့ပြောတယ်အဲ့တော့အပေါ်ပိုင်းမှမြောင်းကြည့်ရင်လည်းအဲ့ဒီဟာကိုကောင်းတဲ့လူနာပေါ့လှူတဲ့လူနာရဲ့မစင်ကိုဒီအစာရင်ဦးလမ်းကြောင်းကြည့်ရင်အပေါ်ပိုင်းကထည့်လို့လေရတယ်အောက်ကလည်းထည့်လို့ရတယ်နောက်ပိုင်းကျတော့သူတို့အရာတွေကိုကက်ဆူးအနေနဲ့လာတာပေါ့သူများနိုင်ငံမှာတော့ကက်ဆူးတွေလည်းသုံးကြတာပေါ့နော်နောက်ဒီယောဂအဖြစ်များတဲ့အခါကျတော့ဤပညာလည်းတိုးတက်တာတော့ဉာဏ်ရည်ဓုတွေလည်းသုံးလာတာနောက် AI နဲ့ဒီယောဂလက်ကင်ဖုံးတွေသုံးပြီးတော့ယောဂအခြေအနေကိုစောင့်ကြည့်လို့ရတယ်ကိုဝင်းအခြေအနေကို AI application ကနေပြီးတော့ကြည့်ပြီးတော့ IBS ဖြစ်နေလားဘာဖြစ်နေလဲသူတို့ကူညီပေးနေတာပေါ့နော်ဤပညာကိုကျွန်တော်တို့အသုံးချရင်လည်းကောင်းတာပေါ့နော်ဤပညာတိုးတက်လာတော့ smart ဖုံးတွေမှာapplication တွေတချို့ IBS နဲ့ပတ်သက်တဲ့ application တွေအများကြီးလည်းပေါ်လာတာအဓိကဘာတွေပေါ်လာလဲဆိုဘလို diet တွေစားရမယ်ဘလို nutrition ကောင်းအောင်လုပ်ရမယ်ဆိုတော့ပေါ်လာတယ်နောက် format food သူကဟိုကိုသိကျင်ရိုက်ပြီးရှာလိုက်အောင်အဲ့ application download လုပ်လို့လွယ်တယ်ကောင်းလဲကောင်းတာပေါ့နော်ဒါကောင်းတဲ့ application လေးတွေကျွန်တော်နမူနာပေးထားတော့အဲ့တဲ့ဝင်လိုက်လို့ရှိရင် alphabet နဲ့ပေါ်လာတာ A to Z ပေါ့နော် format food နဲတာတွေကပဲဟာများတာတွေကပဲဆိုတော့အမျိုးပေါင်းကျွန်တော်ထင်တယ်2000 3000လောက်ရှိမှာစားတာကိုသူတို့ခွဲထားပြီးတော့ဆိုတော့ခဲခဲလောက်ဆရာမလို့အဲ့ဒီ application တွေကကြည့်လိုက်ရတာပေါ့နော်ဒီဟာလေးတွေကဒီကောင်းတဲ့ application တွေပေါ့ဒီပြင်ဟာတွေလည်းအများကြီးရှိတယ်နည်းနည်းလေးရှုပ်ထွေးတော့ဒီ application 6ခုကတော့တော်တော်လေးကောင်းတယ် download လုပ်ပြီးတော့သုံးမယ်ဆိုအသုံးတည့်တာပေါ့နော်နောက်တစ်ခုကဒီအာရုံကြောတွေကိုလှုံ့ဆော်မှုပေးတာပေါ့နော်အဲ့လိုလုပ်လို့ရှင်တယ်တက်တာတယ်အဲ့တော့အဲ့လိုလူနာတွေကိုလက်ဖြန်နှစ်ခုမှာဒီ electrode အသေးလေးတက်တယ်ခြေထောက်မှာလည်း electrode အသေးလေးတက်ပြီးတော့အဲ့လူနာတွေကိုတနေ့ကို15မိနစ်လောက်အဲ့ဒါလေးနဲ့ train လုပ်ပေးတာပေါ့နော် cutaneous nerve ကို stimulation လုပ်ပေးတာတက်တာတယ်လို့ပြောတာပေါ့နော် IBS ယောဂါကိုကျွန်တော်တို့ကလူနာတွေမှာပဲတွေ့တော့လူတွေပဲဖြစ်တယ်လို့ကျွန်တော်တို့ယူဆတာပေါ့နော်တေချာဖတ်ကြည့်တော့သူကတိရစ္ဆာန်တွေမှာလည်းတွေ့တယ်ခွေးတွေကြောင်တွေမှာလည်းတွေ့တယ်အဲ့တော့တချို့ခွေးလေးတွေကခဏခဏဝင်းသွားတယ်လို့ဘိုက်နာတွေလို့ဝင်းချုပ်တယ်လို့ရှိမှာကြောင်လေးတွေလို့ပဲပေါ့နော်အိမ်မွေးတိရစ္ဆာန်ဆိုတော့လူနဲ့နီးတော့သူကကျွန်တော်တို့လည်းသူတို့အမူအကျင့်တွေအစိုးရသိတာပေါ့နော်
သူတို့တွေ့တဲ့စီးရီပေါ်တာပေါ့အဲသူတို့စားမဲ့အစားအသောက်ထဲမှာ probiotic prebiotic တွေထည့်ပြီးတော့ရောင်းကြတာပေါ့နော်ဝမ်းသာစရာတစ်ခုကတော့ဒါ American Gastroenterology Association ပေါ့အစာရင်ဦးလမ်းကြောင်းအဖွဲ့ကနေသူတည်တနာလုပ်ထားတာလူပေါင်း5သိန်းလောက်မှလုပ်ထားတာဒီ IBS ဖြစ်တဲ့လူနာတွေမှာဦးလမ်းကြောင်းကင်ဆာပိုဖြစ်တယ်ဆိုတာမရှိပါဘူးတဲ့ဥမာကြီးနဲ့ဆိုကင်ဆာဖြစ်နိုင်ကြတယ်မများဘူးတဲ့အဲ့လူတွေမှာကင်ဆာကြောင့်တိတ်ဆုံးနှုံးရလည်းမများဘူးပေါ့နော်အဲ့တော့တက်တန်းစီကတော့လူများတိုင်းနေရတယ်ကင်ဆာဖြစ်ဖို့ chance ရတယ်တာမန်လူတိုင်းပဲပေါ့သူတို့ဒီယောဂဖြစ်လို့ကင်ဆာပိုးဖြစ်တယ်ဆိုတာမရှိပါဘူး။အဲ့ဒါလူနာတွေအတွက်တော့သတင်းကောင်းပေါ့နော်။နောက်ဟာဘယ်တွေလည်းသူများနိုင်ငံမှာတုံးကြတော့နော်။ဒီ Ibrogas ဆိုတဲ့ဟာဘယ်ကသူတို့မှာတော်တော်လေးနာမည်ကြီးတယ်။ဟာဘယ်6မျိုးပါတာပေါ့နော်။အဲ့ဒါတွေတုံးရင်လည်းတက်တာတယ်လို့ပြောတယ်။အဲ့ဒါမှာဘာတွေပါလဲဆိုလီမွန်ပန်းနဲ့ Mix Distel တဲ့ Caraway ပါတယ် Peppermint ပါတယ် Licorice ပါတယ် Chamomile တွေပါတာပေါ့နော်။အဲ့ဒါတွေသူတို့တုံးကြတော့လည်းတက်တာတယ်လို့ပြောတယ်။ပျောက်ကင်းနိုင်တဲ့အနေအထားကတော့အဲခုနပြောတဲ့ဟာဘယ်တဲမှာတော့ကျွန်တော်တို့ချင်မှာလွယ်လွယ်ကူကူရတော့ပူစီနန်ကတက်တာတယ်ပြောတယ်ပူစီနန်ပက်ပက်မင့်ပေါ့ဒီကောင်ဒိန်ဂျင်ကတဲ့တဲ့လူတက်တာတယ်ကရဝေးတချို့လူတွေတွေမှာတက်တာတယ်စနွင်းကတချို့လူတွေတွေမှာတက်တာတယ်ရှားသောင်းလက်ပတ်တက်တာတယ်ခက်တာကဒီအရတွေကဘယ်လောက်စားရမလဲဆိုတော့မသိဘူးပေါ့နော်ဥပမာစနွင်းဆိုလို့ရှိရင် amount တော်တော်များများစားရမယ်စားလိုက်တဲ့ amount ကခန္ဓာကိုယ်တက်အများကြီးလိုတယ်ခန္ဓာကိုယ်ကမစုပ်နိုင်ဘူးအဲ့ဒါတွေအကုန်လုံးကစီးနဲ့ဝင်နေပဲပါသွားတာဆိုတော့စနွင်းကိုစုပ်နိုင်ဖို့အတွက်ဘာလို့လဲဆိုလို့ရှိရင်တော့ငရုတ်ကောင်းလိုပြန်ပါတော့ငရုတ်ကောင်းနဲ့ပါမှာစနင်းကစုပ်နိုင်တာပေါ့နော်အဲ့တော့ငရုတ်ကောင်းစားရင်တက်တာရဲဆိုပေမဲ့ငရုတ်ကောင်းကအစာရင်ထဲမှာ तू ကမတက်တာဘူးအစာရင်ပုံဆိုးစီတယ်ဥတဲကိုရောက်တော့မှဒီငရုတ်ကောင်းကတက်တာတာဒါမှမဟုတ်ပက်ပက်မဲ့ oil တွေသူတို့ထွင်ကြတယ်ထွင်တဲ့အခါကျတော့ဘလို့လာဆို entry coat တက်တွေလာတာပေါ့နော် entry coat တက်နဲ့လာမှာပဲတချို့ဆေးကအစာရင်မှာ absorption မလုပ်ဘူးဥတဲရောက်တော့မှစပြီးတော့ release လုပ်တယ်အဲ့ဒါကို absorption လုပ်ရင်ပိုကောင်းတော့ပေါ့နော်အဲ့တော့ Luna တစ်ဝက်လောက်ကတော့ခုနကကျွန်တော်တို့ပြောတဲ့သူ lifestyle chain နာနဲ့စေးတွေတောက်တာနဲ့အစာတောက်အဲ့ဒါနဲ့တက်တာပါတယ်။သုံးပုံတစ်ပုံကတော့တစ်နှစ်လောက်မှာပဲပျောက်သွားတာပေါ့နော်။တချို့လူနာကတော့တစ်နှစ်တည်းပို့ပြီးတော့ကုရတာပေါ့နော်။လူနာတွေနားလေဘူးကသူကဒီယောဂါဖြစ်လိုက်ပျောက်လိုက်ပဲ။အဲတချို့လည်းအများနဲ့ဖြစ်နေတယ်။တချို့လည်းတစ်ခါတလေမှဖြစ်တယ်။တချို့လည်းနှစ်တော်ကြာမှဖြစ်တယ်။တချို့လည်းယောဂါကိုပြင်းပြင်းထန်ထန်ခံစားရတယ်။သူ့ရဲ့ gene နဲ့ဖြစ်တဲ့အကြောင်းပေါ်မူတည်ပြီး stress ပေါ်မူတည်ပြီးတော့ပေါ့နော်။ဒီယောဂါကပြန်ဖြစ်တတ်တယ်ဆိုတော့လက်ခံရမယ်။ဖြစ်လိုက်ပျောက်တယ်ဆိုတော့လက်ခံရမယ်။နောက်လူနာအများစုတွေးပြီးစိုးရင်လူဒါကင်ဆာရဲ့လက္ခဏာတော့မဟုတ်ဘူးပေါ့နော်အဲ့ဒါတော့ဒီချက်နားလည်ရမယ်။နောက်တချို့ကလူနာတွေကစိတ်ပူတာသူယောဂါကိုရှာလို့များမတွေ့တာလားမသိဘူးပေါ့။ CT ရိုက်တယ် MRI ရိုက်တယ် scope လုပ်တယ်ဆိုဒီယောဂါရှာလဲတွေ့မှာမဟုတ်ဘူး IBS ကလေယောဂါရှာမတွေ့တာလည်းမဟုတ်ဘူး။နောက်ခွဲစိတ်ရမယ်ယောဂါမျိုးလည်းသူကမဟုတ်ဘူးပေါ့နော်အဲ့ဒါဒီချက်နားလည်ဖို့လိုတယ်။နောက်အဓိကကတော့ IBS ယောဂါဖြစ်လို့တည်ဝါတယ်ဆိုတော့လူနာအခုတည်းထိကဘာမှမရှိသေးပါဘူး IBS ကလူတိုင်းတက်တန်းစီနေနိုင်ပါလေ။နောက်နောက်ဆုံးဘောအခုတုန်းနေရတော့ဒီကိုလီစတိုင်မင်းတို့ရက်ဖက်ဆမင်းဆိုတဲ့ဟာတွေမှာပါတယ်ပက်ပမင့်ပွိုင်းတွေတုံးကြတယ်နောက်အမီထရိပ်တိုင်နီးပေါ့စိတ်ငြိမ်ဆေးတွေနျူရိုမော်ဂျူလေတာတို့ခေါ်တာပေါ့နော်အဲ့ဒါတွေတုံးတယ်ပရိုဘိုက်တစ်တွေတုံးတယ်ဒီမှာအက်ဆိုက်ကုထုံးတွေအိမ်မွေးချကုထုံးတွေတုံးကြတာပေါ့နော်ရက်ဖက်ဆမင်းဆိုတဲ့ဆေးကတော့ဒီဥလန်းကြောင့်လှုပ်ရှားမှုမမှန်တဲ့ယောဂမှာတချို့ကဝင်းလျှောတယ်အဲ့လိုလူနာတွေမှာသူကအသုံးတည့်တဲ့ပိုသက်စေတမျိုးပေါ့အဓိကကသူက absorption မရှိဘူးပေါ့ absorption မရှိတဲ့အတွက်ဥထဲမှာအလုတ်လုတ်တယ်နောက်သူ့ကိုတော့ကျွန်တော်က950 mg တနည်းကို3ကြိမ်နှစ်ပတ်ပေးလို့ရှိရင်တက်တာတာပေါ့နော်နောက်တစ်ခုသူ့ရဲ့ထူးခြားချက်ကသူကပြန်ဖြစ်နေတယ်နောက်ထပ်နှစ်ခါလောက်ထိပေးလို့ရသေးတယ်ဒီတစ်ခေါက်တောက်လိုက်တယ်ပျောက်သွားတယ်နောက်တစ်ခါပြန်ဖြစ်တယ်ဆိုရင်ပြန်ပေးလို့ရသေးတာပေါ့နော် absorption မရှိလို့သူ့ကိုကျွန်တော်တို့ကသုံးတာပေါ့ absorption ရှိတဲ့ antibiotic တွေကမသုံးအောင်ပေါ့နော်ဆိုတော့အနှစ်ချုပ်ကတော့ IBS ဆိုတာဘာလဲဆိုတာကိုလူနာတွေကနားလည်ဖို့လိုတာပေါ့နော်ဘာယောဂသူ့မှာဘာယောဂဖြစ်နေတယ်ဆိုတော့နားလည်ပြီးလက်ခံကင်ဆာမဟုတ်ဘူး TB မဟုတ်ဘူးဥရောင်နာမဟုတ်ဘူး IBS ယောဂါဖြစ်နေတဲ့လက္ခဏာ။အဲဒါကုတဲ့ဆရာဝန်လည်းသူယုံကြည်မှုလိုလိုတာပေါ့နော်။ဆရာဝန်နဲ့လူနာယုံကြည်မှုမရှိလို့ရှိရင်ယောဂါပျောက်ဖို့ကခက်ခဲတာပေါ့နော်။အဲကိုယ့်ရဲ့အစာတောက်ဒီမတည့်တာတွေကိုသူပြောင်းလဲလိုက်မှာပေါ့။ Format food တွေကိုသူချနားလည်အောင်ဖတ်ကြည့်တည့်တာတွေစားမတည့်တာတွေမစားနဲ့ပေါ့နော်။အစာတောက်အမှတ်တမ်းသူထားပေါ့။ထားပြီးတော့မတည့်တဲ့အစာတောက်တွေသူချမှတ်ထား။အဲ့ဒါတွေရှောင်း။နောက်အဓိကကတော့စားပြီးရင်ပိုဆိုးတယ်ဆိုတဲ့အစာတောက်သူများနဲ့တည့်ပြီးမယ်ကိုနဲ့တည့်ချင်မှတည့်မှာပေါ့နော်။ကိုစားလိုက်လို့ကို့အဆိုင်ရလက်မခံဘူးပိုဆိုးတယ်ဆိုတော့အဲ့စားတော့ကိုရှောင်းလေးဘက်ကနေချက်ပတ်လောက်ရှောင်းလိုက်ရှောင်းပြီးရင်နည်းနည်းပြန်စားကြည့်စားကြည့်လို့ဖြစ်တယ်ဆိုတော့ထပ်ရှောင်းလိုက်မဖြစ်ဘူးဆိုရင်နည်းနည်းစားသုံးလေးရက်လောက်နေနည်းနည်းလေးတိုးစားအဲ့လိုပဲပြန်ပြီးတော့အကျင့်လုပ်အောင်ပေါ့နော်နောက် lifestyle ကို change လိုက်ရမှာပေါ့နော်အဲ့တော့အရှိမပြောခဲ့သလိုပဲပျော်ပျော်နေရမယ်အကောင်းမြင်သိထားရမယ်အေးရအောင်အေးရမယ်လေ့ကျင့်ခန်းလုပ်ရမယ်ပေါ့နော်နောက်လိုအပ်တဲ့စီးလေးတွေစားပေါ့ဘိုင်းနာရင်ဘိုင်းနာပျောက်စီဝင်းရှိုးရင်ဝင်းပိတ်စီဝင်းချုပ်လို့ရှိရင်ဝင်းသွားတဲ့စီဘိုက်တာတင်းနေဆိုပရိုဘိုက်တစ်တွေကျွန်တော်တို့ပေးတာပေါ့နော်နောက်တစ်ခုကလူနာနားလေးပေါ့ဒါတွေကရေရှည်ကုအောင်ပဲဒီနေ့ပေးလိုက်လို့ဒီနေ့လည်းမပြောက်ဘူးနှစ်ပတ်သုံးပတ်လောက်မှဖြည်းဖြည်းတက်တာပဲနော်လိုအပ်ရင်ရချင်းပြန်
ပြန်ပြပေါ့ကိုလိုတဲ့အချိန်မှာခုနပြောတဲ့အရေးကြီးတဲ့ယောဂလက္ခဏာတွေမှတ်ထားပေါ့အလန်းဖီချာတို့ခေါ်တာပေါ့အဲ့ဒါတွေပေါ်လာရင်တော့ဆရာဝန်ကိုမြန်မြန်ပြပေါ့နော်ဒီယောဂကတက်တာလိုက်ပြန်ဖြစ်တတ်တယ် recurrent ရှိတယ်ဆိုတာနားတယ်လို့ရှိရင်ဒီယောဂနဲ့တဉ္ဇမမနေနိုင်မယ်လို့အကြံပြုပါတယ်အချိန်ပြီးပြီးတော့နားထောင်နေတွေ့လဲအလုံးကျေးဇူးတင်ပါတယ်ဘာလို့ဒီဟာကိုပြောရလဲဆိုရင်စေကန်းလာတဲ့အခါကျတော့ကျွန်တော်လူနာတယောက်ကိုအဲ့လောက်ရှင်းပြဖို့ကျွန်တော်အချိန်မရဘူးပေါ့နော်လူနာလည်းအဲ့လောက်ရှင်းပြတော့မှာပဲဟောဖြစ်တော့ဆိုကျွန်တော်တို့ရှင်းပြဖို့အကြောင်းမျိုးရောအချိန်မရတဲ့အခါကျတော့ဒီလိုလေးဗီဒီယိုလေးရိုက်ပြီးတော့လူနာတွေကိုပုသရာမျှဝင်အကျိုးရှိမယ်လို့ကျွန်တော်ဆုံးဖြတ်လို့ဒီဟာလေးကိုရိုက်ပြီးတော့အဲ့တော့ကုညီတဲ့လူတွေရိုက်ပြီးတဲ့အဖွဲ့တွေအားလုံးကျေးဇူးအများကြီးတင်ပါတယ်လူနာတွေလည်း IBS ယောဂကိုနားလည်ပြီးတော့တဉ္ဇမမချင်းချင်းတသာနဲ့နေ့စဉ်ဘဝကိုဖြတ်သန်းနိုင်ပါစေဒီယောဂရဲ့ပုသရာကိုလည်းသူများကိုမျှဝင်နိုင်ပါစေလို့ဆန္ဒပြုနေနေကုန်းချုပ်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်Zee Firm, caring for well-being.